မိယောဗလာဗုဒ္ဓဘာသာဝင်နှင့်တကယ်ဗုဒ္ဓဘာသာဝင်အမည်ရှိသောတရားတော်ဒီနေ့တရားတော်ရဲ့အမည်ကိုဘယ်လိုမှတ်ကြမလဲမိယောဗလာဗုဒ္ဓဘာသာဝင်နှင့်တကယ်ဗုဒ္ဓဘာသာဝင်တရားဒေသနာနာကြားရင်းနဲ့ပိဋကများကိုယ်တိုင်ကိုယ့်ကိုယ်ကိုဆန်းစစ်ပါငါဒီမိယောဗလာဗုဒ္ဓဘာသာဝင်လားတကယ်ဗုဒ္ဓဘာသာဝင်လားကိုယ်တိုင်ဆန်းစစ်ပါဒီကမိယောဗလာဗုဒ္ဓဘာသာဝင်ရဲ့စိတ်နေစိတ်ထားအပြုမှုတွေဟောလိမ့်မယ်တကယ်ဗုဒ္ဓဘာသာဝင်ရဲ့စိတ်နေစိတ်ထားအပြုမှုဆုံးဖြတ်ချက်တွေဟောလိမ့်မယ်ကိုယ့်ကိုယ်တိုက်ကြည့်ကြတိုက်ကြည့်နဲ့ညံ့နဲ့မိယောဗလာဗုဒ္ဓဘာသာတဲ့ပါနေတယ်ဆိုရင်တော်တဲ့ကောင်းတဲ့တကယ်ဗုဒ္ဓဘာသာတဲ့ပါအောင်ကြိုးစားဖို့ဟာပိဋကများရဲ့တာဝန်ဖြစ်တယ်ဒါဆိုရင်ယနေ့တရားကိုဝိသုဒ္ဓိမေအထက်ကထာမှာလာတဲ့ပုထုဇဉ်များကြိုပြီးတော့မသိနိုင်တဲ့အရာ၅မျိုးကစကြရအောင်အတွေ့ခေါ်လေးတွေပါတဲ့အတွက်ကြောင့်ပိဋကများကလည်းတူးတူးဆဆနဲ့ဖြေပြီးပါဒီကအထက်ကထာအဖွင့်တန်တစ်လုံးချင်းဖြည်းဖြည်းချင်းမေးပေးပါမယ်အဲ့ဒီမှာဖွင့်ထားတာကဇီဝိတံဗျာတိကာလောစတရားနေကေပနံဂတိဇီဝိတံပုထုဇဉ်မှရင်ငါပဲအသက်အရွယ်မှသိရမယ်လို့ကြိုပြီးတော့သိနိုင်ရဲ့လားဗျာတိဘယ်နာယောဂနဲ့သိရမယ်ရောကြိုပြီးတော့သိနိုင်ရဲ့လားကာလမနမသိမလားနေ့လည်းမသိမလားညမသိမလားကြိုပြီးတော့သိနိုင်ရဲ့လားတရားနေကေပနံဘယ်နေရာဘယ်ဒေသမှာသိမဲဘယ်သုတ်တံမှာတကြိုမယ်ရောကြိုပြီးတော့သိနိုင်ရဲ့လားဂတိသိပြီးတဲ့နောက်ဘယ်ဘုံရောက်မယ်ရောကြိုပြီးတော့သိနိုင်ရဲ့လားဒီတော့ပုထုဇဉ်တွေကဘောအာမခံချက်ဘာမှမရှိဘူးဘယ်အသက်ရွယ်မှသိရမယ်လဲမသိဘယ်နာယောဂနဲ့သိရမယ်လဲမသိနာနဲ့နေ့လဲညဘယ်ကာလသိရမယ်လဲမသိဘယ်သုတ်တံမှာတကြိုရမယ်လဲမသိဘယ်ဘုံရောက်မယ်လဲမသိဘာမှကိုမသိဘူးမှန်တန်ရန်တန်နေကြတာစကားတစ်ခုရှိတယ်ပေါ့မြက်ကန့်တစ်စီမကြောက်ပါတယ်တော့အဲ့ဒါအကန့်ပုထုဇဉ်တွေပြောတာကြည်စမ်းဘယ်ချိန်သိမယ်လဲမသိဘူးဘယ်အသက်ရွယ်သိမယ်လဲမသိဘူးဘယ်ဘုံရောက်မယ်လဲမသိဘူးအဲ့ဒါလည်းပဲပြောတပြေပုံမောမဆုံးနေလိုက်ကြတာဒီတော့ဘာဖြစ်တယ်လဲတဲ့အပေကြတဲ့ပုထုဇဉ်တွေများတာပေါ့နံယုတ်ပါဠိတော်နခတိကုဝမတော့မှာဗုဒ္ဓကဥမာလေးနဲ့ဟောပါတယ်ခြေတန်းခြေသမီးတို့ငါဖះလက်သေးဘော်ကမြင်းမုံလေးရဲ့ဟောဒီအောက်ကမဟာပထဝီမြေကြီးရဲ့ဘယ်ဟာကများတယ်လဲဒီလိုမျိုးတော့ပြည်သက်တွေကဖြေကြပါတယ်မြတ်စွာဘုရားအောက်ကမဟာပထဝီမြေကြီးကအစမတန်များပြပါတယ်ဗျာမြတ်စွာဘုရားလက်သေးဘော်ကမြင်းမုံဆိုတာဟာအနည်းငယ်ပါဗျာမနိုင်စာလောက်ပါဘူးဒီတော့ဗုဒ္ဓကခြေတန်းခြေသမီးတို့အဲ့ဒီဥမာတိုင်းပဲလူဝါကနေသိပြီးတော့သုဂတိလို့ခေါ်တဲ့လူဘုံနတ်ဘုံယမဘုံရောက်တဲ့လူသားတွေဟာငါဖះလက်သေးဘော်ကမြေမှုတ်ပမာဏလောက်ပဲရှိတယ်အဲ့ဒီလူဝါကနေသိပြီးတော့ငယ်လေးဆံပြစ်တာသူတကယ်လို့ခေါ်တဲ့အပေလေးဘုံကြတဲ့လူသားတွေကတော့ဟောဒီအောက်ကမဟာပထဝီမြေကြီးအမှုတ်ပမာဏလောက်ရှိတယ်ဒီလိုဟောကြားတော်မူခဲ့ပါတယ်ဒါကြောင့်ယခုတရားနာပြည်တော်များဒါဆိုတန်ဝေကယူတတ်ပါပြီဩဒါကြောင့်အပေလေးဘုံမှာတရားဝါဒီများကြတာကိုအခုမေးခဲ့တဲ့မေးခွန်း၅ချက်တခုမှဖြေနိုင်တဲ့အတွက်ကြောင့်ပုထုဇဉ်တွေဟာရန်တန်နေကြရန်တန်သေးကြရန်တန်ရောက်ကြတာပါလားလို့တန်ဝေကယူသေးခြင်းနဲ့ဒီတော့အဲ့ဒီလိုတရားဓမ္မတို့ကဲ့သို့ဆွဲလန်းတရားသားတွေမယားတွေနောက်ဇနီးခင်ပွန်းတွေတိုက်တွေချမ်းတွေပေါ့ဆွဲလန်းတရားများပြတဲ့လူပုဂ္ဂိုလ်များမဆိုထားပါနဲ့ဆွဲလန်းတရားဘာမှမရှိပါဘူးလို့သတ်မှတ်ထားတဲ့ယဟန်တန်ကအချုပ်တောင်မှပုထုဇဉ်ယဟန်တန်ကအချုပ်တောင်မှအပေကြကြတယ်နားထောင်စကားလေးတစ်ခုရှိတယ်ပေါ့အတွေးခေါ်ပညာကြီးမားတဲ့ပုဂ္ဂိုလ်ဆိုတာသူများအမှားကိုကြည့်ပြီးတော့ကိုယ်အမှားမဖြစ်အောင်သင်္ကန်းစာယူတတ်တယ်အတွေးခေါ်နေတဲ့ပုဂ္ဂိုလ်တွေကြတော့သူများအမှားကြည့်ပြီးတော့သင်္ကန်းစာမယူတတ်ဘူးကိုယ်ကိုယ်တိုင်မှားမှသင်္ကန်းစာယူတတ်တယ်သူကညံ့သွားပြီအဲ့ဒီတဲ့အညာဆုံးပုဂ္ဂိုလ်ကတော့ကိုယ်ကိုယ်တိုင်မှားတာတောင်မှသင်္ကန်းစာမယူတတ်ပါဘူးယခုသင်္ကန်းစာယူစရာအကြောင်းလေးနားရအောင်တောင်မကတွေမှာလင်္ကာလေးနဲ့ပြောထားတယ်ဥစ္စာစုကိုမစိုးထားလို့ကိုဝေချုံနှံပစိုးနွမ်းကသင်္ကန်းမြ၌လောဘဤဟိငဲသည်စိတ်ကြောင့်ဘုတ်ပြိတ်တန်းပြဖြစ်ကုန်ကြ၏ဘုရားလက်ထက်ကတိတ်တာမြည်ရှိတဲ့ယဟန်တစ်ပါးယဟန်ကောင်းယဟန်မြတ်တစ်ပါးပါပဲတို့တော့ပုထုဇဉ်ပါတခါတော့သူ့ရဲ့ဒုမတယောက်ကသူတဲ့အင်မတန်နုညံ့ပြောပြောင်းတဲ့သင်္ကန်းအကောင်းသားတစ်စုံရတော့သူကသိဝမ်းသာတယ်စွဲလမ်းမိကြတယ်ကောင်းတဲ့သင်္ကန်းလေးသူကရန်လာရဝင့်မယ်ဆိုတဲ့စိတ်နဲ့ကောင်းအောင်မှထားပြီးတော့အိပ်ပါတယ်ကျိန်းပါတယ်ညကြတော့သူကတော့အသက်50နဲ့တော့မသေးသေးဘူးထင်တာပေါ့တို့တော့ဘုရားကဟောထားပြီလေဇီဝိတပုထုဇဉ်မှန်ရင်ဘယ်အသက်အရွယ်သိရမယ်ကြိုးမသိဘူးဒီတော့ညတကောင်မှာပဲယောဂတစ်ခုနဲ့ပြန်တော်မူသွားချတယ်ဒီတော့အဲ့လိုယဟန်တန်ဃာများအနံမထားခင်ကျန်တဲ့ပစ္စည်းကမတတန်တကပေါ့ကျန်တဲ့တန်ဃာတွေပိုင်နေတေသူရဲ့ပစ္စည်းကျန်တဲ့တန်ဃာတွေဝေချမ်းယူကြမယ်လို့တော့သင်္ကန်းကောက်ထဲကအတန်ကြီးတန်ထွက်လာတယ်ငါသင်္ကန်းမယူကြနဲ့ငါသင်္ကန်းမယူကြနဲ့ယဟန်တန်ဃာတွေကမကြောက်ဘုရားရှင်ကကြားတော့သူရဲ့ဝေချမ်းမှုကိုခဏဆန်းခိုင်းတယ်ရှင်သာတို့မဝေချမ်းကြနဲ့အိုးတိတ်တယဟန်ကြီးဟာသင်္ကန်းကိုစွဲတဲ့လောဘနဲ့ပြန်တော်မူခဲ့လို့သင်္ကန်းကောက်ထဲမှာတန်းပြိတ်ဓာကြီးဖြစ်နေတယ်မကျွတ်သေးဘူးကြည်စမ်းဘာလို့တန်ဝေကရဖို့ကောင်းတယ်လဲအဲ့ဒါ9ရက်ကြီးမှသူလွတ်ပြီးတော့နက်ပြီးရောက်လိမ့်မယ်သင်တို့9ရက်ပြည့်မှသူ့ရဲ့သင်္ကန်းကိုဝေဖန်ကြပါဖွဲချမ်းကြပါအဲ့လိုပြောမှအဲ့ဒါ9ရက်စောင့်ရတယ်9ရက်ပြည့်မှတန်းပြိတ်ဓာဘွားကလွတ်ပြီးတော့နတ်ရွာသူကတိရောက်ပါတယ်တိုင်းပြည်တမ်းများသင်္ကန်းသာယူကြမှာကောင်းဘူးလားအဲ့ဒါဆွဲလန်းတဲ့လောဘကြောင့်ပြိတ်ဓာပုံကြတာ
ဒါကြောင့်ဘာကုမှမဆွဲလမ်းပါနဲ့လို့အရေးတကြီးမှာလိုက်ချင်ပါတယ်ဒီတော့အဲ့လိုရဟန်းတန်ကအချုပ်တောင်မှပုထုဇဉ်ချုပ်တောင်မှအပယ်လေးပုံကြရင်ဒကာဒကမတွေဆိုပို့ပြီးတော့မကြနိုင်ဘူးလားကြနိုင်တယ်တကဘာလုံးမှာလူကြီးဟာတန်ပေါင်း6000ကျော်ပဲရှိတာအေးပြိတ္တာတစ်စီတရေပေါင်းကလေဂရီပေါင်း6000မကဘူးအများကြီးပဲပြည့်တယ်လို့မမြင်ရလို့သူတို့ကလူတွေကမမြင်ရဘူးကံလာပေးတဲ့တကူလေးပေါ့ဒါပဲရှိတာပါအများကြီးပဲဒီတော့ဒါဆိုရင်ဘုရားဒီလိုပုထုဇဉ်တွေဒီဒေသနာရဆိုရင်အပယ်ငရဲပဲအားလုံးရှင်းကြတော့မလားဘုရားမရှင်းရပါဘူးအဲ့လိုမရှင်းစေခြင်းလို့လည်းပဲဒီနေ့တရားဝေးရှင်းပါတာပါအဲ့လိုမရှင်းစေတဲ့တရားကိုလည်းဘုရားကအားပေးထားပါပြီအင်္ဂုတ္တထက်ကရာမှာပုထုဇဉ်တွေအပယ်မကြအောင်တားပေးမဲ့ကုသိုလ်9မျိုးမှတ်ကြရမယ်နော်အဲ့ဒါလင်္ကာလေးဒါအင်္ဂုတ္တထက်ကရာမှာဖွင့်ပါလင်္ကာလေးကယရနာရွယ်လုံးပလေကုံစိန်စီမြဲသုံးသမင်ကြီးငယ်ပင်စသည်နေတိုင်းနိဗ္ဗာန်မဝေးလံစေရန်ဆွမ်းဝဲရပိုင်းဝါသင်္ကမသွေမှန်းရည်ရကန်နဲ့ဆိုင်အနေရန်ခဲကိုင်းရင်နဲ့ရှက်တိုင်းနဲ့အကြောင်းငယ်ဒီခုနေကာလဆွဲဒါနာမြေသုံးဆောက်ဒီဝဲသောတာပန်ဇအနွယ်မြတ်နဲ့ကိုမီလို့ဟိုအသည်သုံးတိုက်တဲ့သူဆုံးမြတ်ယူဤဒါနာတိတဲ့ကုငယ်အည်လူမြဲွက်လေးအတိပ္ပယ်လေးနားထောင်ကြစမ်းပါပုထုဇဉ်တိုင်းအားကိုးရမယ်အပေတကားပိတ်တဲ့ကုသိုလ်ဖြစ်နေလို့ပါပဲနံပါတ်1အပေတကားပိတ်တဲ့ကုသိုလ်ကတရားတော်မှာသီလယူကန်ဒီမှာဘောဓံတရဏံကိစ္ဆာမိဓမ္မံတရဏံကိစ္ဆာမိသံဃာတရဏံကိစ္ဆာမိလို့မဆိုကြဘူးလားအေးအဲ့ဒီဘုရားတရားသံဃာတရဏဂုံသုံးပါဆွံ့ရတဲ့ပုဂ္ဂိုလ်တွေဘယ်တော့မှအပေမလားပါအားကိုးကြမကောင်းဘူးလားအားကိုးရမယ်နော်နံပါတ်2က5ပါးသီလမြဲတဲ့ပုဂ္ဂိုလ်အပေမလားပါနံပါတ်3ကအာယုံသွမ်းနေသွမ်းနေစဉ်မပြောင်းလူတန်းတဲ့ပုဂ္ဂိုလ်များအပေမလားပါနံပါတ်4ကစေရံမဲ့လူတန်းတဲ့ပုဂ္ဂိုလ်များအပေမလားပါနံပါတ်5ကဝါဆိုသင်္ကန်းလူတဲ့ပုဂ္ဂိုလ်များအပေမလားပါနံပါတ်6ကရေတွင်းရေကန်လူတဲ့ပုဂ္ဂိုလ်များအပေမလားပါနံပါတ်9ကတန်ခီကာကြောင်းဆောင်လူတဲ့ပုဂ္ဂိုလ်များအပေမလားပါလို့အပေမလားတဲ့ကုသိုလ်ဘယ်နှမျိုးလဲ9မျိုးလုံးလုပ်เสียရမလို့ပါဘူးဗျာတစ်မျိုးလောက်ပြည့်စုံရင်ပဲအပေတကားပိတ်တယ်နော်အဲ့တော့အပေတကားပိတ်တဲ့ကုသိုလ်မပြောမြင်မှာတရဏဂုံတည်တဲ့အတွက်ကြောင့်အပေတကားပိတ်ပုံပြောမှာဆိုတော့တရဏဂုံရဲ့ကောင်းကျိုးလေးတွေကိုလည်းနာကြကြအောင်စို့မူလဗန္ဓတာထက်ကရာမှာတရဏဂုံတည်မြဲတဲ့ပုဂ္ဂိုလ်များရမယ်ကောင်းကျိုး5မျိုးဖွင့်ပြထားပါတယ်တရဏထာတောတာဝံတရဏကတာနံဘယံတန္တာတံဒုက္ခံဒုက္ခတိပရိကိလေသံဟိန္တတိဝိနာသေတိတိအတောယရဏတယဒေဝတံအဓိဝဇနံဒါဝါရှိဥစွာတရဏထာတောတရဏတရိုင်းနဲ့ကိုပြမည်ဆိုပါလျင်တရဏကတာနံဘယတရားတန်လောက်ဆိုယရဏသုံးပါးတို့ကိုယုံကြည်သိမှစိကကြသူရှင်လူများတို့၏ဘယံဘေးမှန်သမျှကိုဟိန္တတိဝိနာသေတိပြောက်တဲ့ပါပြီပထမဆုံးတရဏဂုံတည်တဲ့ကောင်းကျိုးကဘေးတွေကင်းတယ်ဗာကင်းတယ်တို့ဒါကြောင့်ဘေးကင်းခြင်းလည်းတရဏဂုံဆောင်လို့မှာခြင်းနဲ့နံပါတ်2ဟိန္တတိတဲ့ကြောက်ရွံ့ခိလက်မှုမှန်သမျှကိုလည်းပဲဟိန္တတိဝိနာသေတိပြောက်တဲ့ပါပြီတန်ကြောက်ရွံ့ခိလက်မှုမှန်သမျှကိုဟိန္တတိဝိနာသေတိပြောက်တဲ့ပါပြီတခါတည်းတခါတော်မှများတိတ်ဆိတ်ငြိမ်တဲ့လူသူကင်းစတဲ့နေရာအမှောင်နဲ့လည်းဖြစ်တယ်ဆိုရင်ကြောက်တဲ့လမ်းနဲ့စိတ်တွေပေါ်တတ်တယ်မို့လားจิตတိပါတွေထားပြီးတော့အဲ့ဒါမျိုးဆိုရင်လေနီးပေးလိုက်ပြရစေဗုဒ္ဓံတရဏံကိစ္ဆာမိဓမ္မံတရဏံကိစ္ဆာမိသံဃာတရဏံကိစ္ဆာမိလို့သာဆောက်တည်လိုက်ကြောက်တဲ့လမ်းနဲ့စိတ်တွေအကုန်ပြောက်တယ်ဟုတ်လားဒုတိယကောင်းကျိုးတတိယကောင်းကျိုးကဒုက္ခံကိုယ်ဆင်းရဲစိတ်ဆင်းရဲမှန်သမျှကိုဟိန္တတိဝိနာသေတိပြောက်တယ်ပါပြီကိုယ်စိတ်ဆင်းရဲနေလည်းပဲဘုရားတရားသံဃာသာအောင်ပြုလိုက်တယ်တရဏဂုံဆောက်တည်လိုက်စမ်းအကုန်ပြောက်တယ်ဒုက္ခတိပရိကိလေသံ4နဲ့5ကပေါင်းပြတယ်အပေကြမဲ့ဘေးကိုလည်းပဲပြောက်စေတယ်ကိုယ်စိတ်ရဲ့မြင်နွမ်းမှုမှန်သမျှကိုလည်းပဲပြောက်စေတယ်ဣတိတဓမ္မတို့ကြောင့်တရဏတရဏမြည်ပါပြီဣဒံဣဒရဏဟုသောအမိတိရဏတရားသာဘုရားတရားသံဃာရဏ3ပါးရဲ့အတိဝဇ္ဇနာအမိပါပြီဒီတော့တရဏဆိုတာတရဏဂုံ3ပါးဆိုရဏ3ပါးအမိပါပဲအဲ့ဒီကျိုး5မျိုးတွေကအခုဘုရားတရားသံဃာတရဏဂုံတည်မြဲတဲ့အတွက်ကြောင့်ဘေးကင်းပုံကိုနာယူကြရအောင်နောက်ဘေးကင်းပုံလည်းပဲနာမယ်ပထမဆုံးဒုက္ခတိပေါ့ဗျာအပေတကပိတ်ပုံကစကြရအောင်ဒါကပိုစိတ်ဝင်စားကြကောင်းတယ်အဲ့တော့တခဏတာတရဏဂုံနဲ့တဘောတာတရဏဂုံလို့2မျိုးခွဲပြီးတော့ပြောပါမယ်အင်္ဂုတ္တထက်ကရာမှာဖွင့်တော့ဓမိလာတန်ဃာတဲ့အကြောင်းစနာရအောင်တန်ဃာတဲ့ဆိုတာပြည့်တဲ့သူကြီးသူ့ရဲ့တက်တန်းအပြည့်ပေါ့လေငါးတွေကိုတက်ဖြတ်နေတဲ့ပါဏိပါဒအကုသိုလ်ကံတွေအပြည့်မရှိဘူးလားရှိတယ်သူဒါတွေပဲတက်နေတာအဲ့လိုနေလိုက်တာသူ့တက်တဲ့ပုဂ္ဂိုလ်တွေကမှတ်ထားဒါနသီလလည်းတချို့တန်ဃာတွေလည်းပဲဒါနမပြုဘူးလားပြုတယ်တက်တာကအကုသိုလ်ဒါနပြုတာကုသိုလ်ပဲဒါကြောင့်တန်ဃာတော်ဖြစ်တော်လည်းပဲလူ့ဘဝပြောင်းတဲ့ပုဂ္ဂိုလ်လည်းရှိပါတယ်သို့တော့သူ့တက်ခဲ့တဲ့ပုဂ္ဂိုလ်တွေကလူ့ဘဝရောက်လာရင်မှတ်လိုက်မွေးလာရင်လေရှည်လက်မပါတာတွေမွေးတတ်တယ်မျက်စိအကန်းလေးဖြစ်လာတတ်တယ်နားတွေပင်းလာတတ်တယ်အဲ့ဒါမှတ်ထားအရင်ဘဝကသူများတက်ကိုတက်ခဲ့တဲ့ကံပါလာတဲ့ပုဂ္ဂိုလ်တွေပါအဲ့တော့ပြီးတော့တက်တန်းတိုးတယ်အနာရောဂါများတယ်အခုဘဝမှာတင်မဲ့ဓမိလာတန်ဃာတွေအဲ့ရတယ်လဲပြီးပေးရတော့မယ်မှတ်ကြအရေးကြီးတယ်သေကံကြီးမှာကပ်ပြီးတော့ပေါ့လေသေကံကြီးစက်စက်လေးမှာကပ်ပြီးတော့မိမိရောက်မဲ့ဘုံဌာနအရေးနမိတ်မြင်ရတတ်ပါတယ်ဒါပြည်တယ်များခုဟောတဲ့ပုဂ္ဂိုလ်နားတဲ့ပုဂ္ဂိုလ်အလုံးသေကြမှာပါမသေးရဘူးလားဘုဒ္ဓဆင်ဖြစ်နေသေမဲ့ဆိုရင်လည်းမှတ်တာသေကံကြီးလေးမှာမိနစ်ပိုင်းလောက်မှာကပ်ပြီးတော့မိမိရောက်မဲ့ဘုံရဲ့အရေးနမိတ်လေးပေါ့မြင်လာရတယ်ဆိုကြသူမိမိသေပြီးတဲ့
နောက်ခွေးပြစ်မယ်ဆိုရင်ခွေးမာကြီးပုံစံမြင်ရတယ်အဲ့ဒါခွေးပဲလို့တန်းသိလိုက်ဘယ်လိုမှလုပ်လို့မရတော့ဒီချမ်းကာကွယ်လို့မရတော့ပါဘူးတခါရိတ်တာပုံပေါ့တစီတရဖြစ်မယ်ဆိုလို့ရှိရင်အင်းကြီးတွေအာကြီးတွေတောကြီးတွေတောင်ကြီးတွေမြင်ရတယ်သိလိုက်ငါတော့ပြိတ်တာတစီတရဖြစ်ပြီလို့အဲ့ဒါကပ်ပြီးတော့သိရတယ်ဒီပုဂ္ဂိုလ်တွေတော့ဘယ်သူမှမမြင်ရဘူးသိမဲ့ပုဂ္ဂိုလ်ပဲမြင်ရတယ်နောက်တစ်ခါလူပြန်ဖြစ်မယ်ဆိုရင်မိမိကိန်းမဲ့အမိဝမ်းရည်ပေါ့အမိတိမ်မဲ့ဆိုကြပါအဲ့ဝမ်းရည်ကပလာနီအဆင့်တန်လေးမြင်ရတယ်ဒါဆိုရင်လည်းဒီငါဒီလူပါပြန်ရောက်တော့မယ်လို့သိပါတဲ့ပံနတ်ပြည်ရောက်မယ်ဆိုရင်တော့နတ်သမီးတွေနတ်သားတွေဗိမာန်တွေပရိသတ်ပဲနေမြင်ရတယ်ဒါဆိုရင်လည်းဒီလားငါဒီနတ်ပြည်ရောက်တော့မယ်လို့တဲ့ပံငရဲကြမယ်ဆိုရင်တော့လေမိမိကိုနှိမ့်ဆက်မဲ့ငရဲသားတွေခွေးနဲ့ကြီးတွေငရဲမီးတွေအကုန်မြင်ရတယ်တကယ်ကိုပဲပူလောင်ပါတယ်တဲ့တကယ်ကိုပဲဆင်းရဲပါတယ်ဒါကြောင့်အဲ့ဒီပုဂ္ဂိုလ်များလူလွန်နေအောင်អော်ကြတယ်အခုလည်းပဲဓမိလတန်ခါတည်းကလူလွန်နေအောင်អော်ကြပါတယ်ကြကြပါမိတွေညှိမ့်ပေးကြပါခွေးနဲ့ကြီးတွေမောင်းပေးကြပါနဲ့စူးညံလို့ချွေးတွေပြန်ပြီးတော့ခါတယ်ကြည်စမ်းကဲဘေးကသားတွေများတွေကဲလို့ရသေးလားဒါကြောင့်အိမ်တော်ဦးစီးပုဂ္ဂိုလ်များအားလုံးကိုလည်းမေတ္တာအပြည့်နဲ့ဒါပြောပြရစီသမ္မာအာဇီဝကြကြပဲရှားကြွေးကြပါခိုးကြွေးဖို့တက်ကြွေးဖို့လင်ကြွေးဖို့လုံးဝစိတ်မကူးကြပါနဲ့အေးခိုးကြွေးတက်ကြွေးမိစ္ဆာဇီဝနဲ့လှုပ်ကြွေးစားရင်တော့မိသားစုအားလုံးစားကြရမယ်ခံရင်တော့အဲ့ဒီရှားတဲ့ပုဂ္ဂိုလ်တယောက်တည်းငရဲသွားပါလေဗျာအဲ့ဒါလေးအားလုံးသိကြစေချင်ပါတယ်အခုကြည့်အဲ့လိုဖြစ်တော့ကဲသားတွေများတွေကလက်ပတ်ကြည့်ရတယ်ဘာတတ်နိုင်သေးတော့ဘာမတတ်နိုင်တော့အဲ့ဒီမှာသူကံကောင်းတယ်သုလနာကတိတ်တာဆိုတဲ့ဆွမ်းခံကိုယ်တော်ဘာကြွယဟန်တန်ကဆိုတော့အဲ့အတန်နဲ့ကြည့်ကြတယ်နဲ့သိတယ်ဟာဒီဒီကိုင်းငရဲကြတော့မှာပဲဟောဒီဒီကိုင်းဆွမ်းလောင်းမှုတယ်သူကိုယ်တော်ဆွမ်းလောင်းမှုတဲ့ယဟန်တန်ကရှိမှာတော့အဘယ်မကြတဲ့မှုငါကဲမယ်တက်နေတယ်တော့ကဲကြည့်မယ်ဆိုတခါတဲ့အိမ်မော်တက်ကြွငရဲသွားလို့ဆဲဆဲဓမိလာတန်ကတဲ့ခေါင်းရင်းကထိုင်ပြီးတော့ဒကာကြီးအခုကြွလာတဲ့ဒကာကြီးဆွမ်းလောင်းမှုတဲ့ယဟန်တန်ကဖြစ်ပါတယ်ဒကာကြီးကိုတရဏဂုံနဲ့၅ပါးသီလဆောက်တည်ပေးပါစေဒကာကြီးနှုတ်ကမဆုံးနိုင်ရင်စိတ်ကဆိုပါဒါပြေးတယ်များလည်းပဲတက်နေတယ်များကဲဖို့အတွက်နည်းလေးကြမှတ်သွားကြပါအဲ့ဒီမှာနေဒကာကြီးလည်းသူတတိယတော့မထေရကရှိရနေတိုင်ပြီးသူကနောက်ကလိုက်ဆိုပေါ့နှုတ်ကမဆုံးတဲ့ကစိတ်ကဆိုတယ်သို့တော်တင်မဲ့ခြင်းကနေတော့အဟမန်တရားစားပြီးတော့တရဏဂုံလဲဆိုပြီးတော့တည်သွားကြတယ်၅ပါးသီလထိမရောက်လိုက်ပါဘူးကြည်စံဒကာဓမ္မတို့တရဏဂုံရဲ့စွမ်းအားဘာလို့ထူးကြတယ်လဲဆိုရင်နှစ်ပေါင်း90ကျော်တက်ပြက်ခဲ့တဲ့ပါဏာတိပါဒအာဟုတုကံလေးကြောင့်ထင်းနေတဲ့ငရဲမီတွေခုနဲ့ကြီးတွေငရဲသားတွေအကုန်ပြောက်နတ်သမီးတွေနတ်သားတွေပြိမှန်တွေပရိသတ်ပင်တွေထင်ပြီးတော့လူတဲ့နဲ့ဆိုရင်နှစ်ပေါင်း9သန်းတက်ရှိတဲ့စရုမာရိနတ်ဘုံရောက်တယ်ဘယ်နတ်ဘုံရောက်သွားအဲ့ဒါတခြားရဲ့အစွမ်းလားတရဏဂုံရဲ့အစွမ်းလားအဲ့ဒီစရုမာရိနတ်ဘုံကအဲ့ဒါအတူဆုံးနတ်တယ်အတူဆုံးနတ်တယ်နော်ရှေ့နောက်ထပ်သူ့ထက်က9ဘုံရဲ့အသက်တွေကိုသိချင်ရင်4နဲ့မြောက်သွားတယ်အဘုဒ္ဓတာပေါ့အဲ့ဒီ9တန်းကို4နဲ့မြောက်ရင်3ကလေး6တန်းဖြစ်သွားတယ်3ကလေး6တန်းကတာဝရတာနတ်တယ်တာဝရတာနတ်ပြီးရောက်နှစ်ပေါင်း3ကလေးနဲ့6တန်းအသက်ရှိပါတယ်အဲ့ဒါကို4နဲ့ထပ်မြောက်လို့ရှိရင်ဒါပြီးတော့ကိုယ့်အောင်မြောက်ကြည့်ကြပါဗျာနော်စင်ဆက်14ကလေးနဲ့4တန်းဖြစ်လိမ့်မယ်ဟုတ်လား14ကလေးနဲ့4တန်းအဲ့ဒါသူတို့တာဝရတာယာမနတ်တက်ဖြစ်သွားတာပေါ့အဲ့တော့တက4နဲ့တကထပ်မြောက်လို့ရှိရင်59ကလေးနဲ့2 6တန်းဖြစ်သွားတယ်အဲ့ဒါဟာတုတိတာနတ်ဘုံနတ်တဲ့အခုဒကာတော်မတို့စောင့်စားမျှော်လင့်နေတော့အရိမေတ္တရဘုရားရှင်ဟာအဲ့ဒီတုတိတာနတ်ဘုံမှာရှိပါတယ်တုတိနတ်တဲ့နဲ့59ကလေးနဲ့2 6တန်းနေဦးမှာပါတခါအဲ့ဒီတုတိတာနတ်ဘုံနတ်တဲ့ကို4နဲ့တခါဖြတ်မြောက်လို့ရှိရင်230ကလေးနဲ့4တန်းဖြစ်သွားတယ်အဲ့ဒါဟာနေမန္တတိနတ်တဲ့ပေါ့နောက်ဆုံးဦးဇင်းတို့ဒကာတော်မတို့ကိုမညံပုံညာမရအောင်ကာမဂုဏ်တော်ထဲမှာမေ့နေအောင်ဒုက္ခပေးတဲ့မန္တကြီးဟာအထက်ဆုံးနတ်ပြည်မှာနေတာပါမန္တကြီးနေတဲ့အထက်ဆုံးနတ်ပြည်ရဲ့နတ်တက်က920ကလေးနဲ့6တန်းအသက်ရှိပါတယ်အဲ့တော့တန်ဃာသေးကြီးကသိတယ်ဗျနတ်ပြည်ရောက်တော့သူကလေဩငါတန်ဃာသေးပါဘာလို့လဲငရဲမကြပါနဲ့နတ်ပြည်ရောက်ပါလေဆိုပြီးတော့အိဗာဆက်ခုနဲ့ပြန်ကြည့်တော့ဩငါယဟန်ကငါဆုံးလောင်းမှုတဲ့ယဟန်ကတရဏဂုံဆောက်တည်ပြီးတာကြည်သူများလိုက်တာသိကြပါသူချက်ချင်းဆင်းလာတယ်အဲ့တော့သူ့အလောင်းရရှိတော့ပေါ့အခုမှသေးကားစအဲ့ဒါယဟန်ကသူချစ်ခိုးပြီးတော့အရှင်ဘုရားကြည်သူကြီးပါတယ်ဗျာအရှင်ဘုရားတရဏဂုံဆောက်တည်ပြီးလို့တပည့်တော်အခုငရဲကလွတ်ပြီးတော့ငရဲမကြတော့ဘဲနဲ့စရုမာတွေနတ်ဘုံရောက်ခဲ့ရတယ်ဗျာအသေးတပည့်တော်ဒီ၅ပါးသီလလေးပါဆိုပြီးမှမြန်သိရင်ကြီးတယ်မြင့်တဲ့နတ်ဘုံရောက်အောင်ပါအခုတရဏဂုံလေးဆိုပြီးတည်သွားလို့စရုမာတွေနတ်ဘုံတွေကျင်းလိုက်တာပါဗျာဒါလောက်ကြီးသူများတဲ့တရဏဂုံတရားကိုကျန်တဲ့တရားတော်မတွေလည်းပဲဟောကြားပေးပါဗျာလို့လျှောက်ထားပြီးမှအခုတန်ဃာတော်ကြီးနတ်ပြည်မှာပျော်ပျော်ကြီးစံစားနေပါပြီနော်ဒီတမ်းမြအဲ့ဒါကတခဏတာတရဏဂုံဘာတရဏဂုံလဲအေးတခဏတာတည်တဲ့တရဏဂုံကမှအဲ့လောက်ကောင်းကျိုးပေးရင်ယခုတရားနာပေးတဲ့အချိန်ကစပြီးတော့တဘဝတာမြန်တရဏဂုံမြဲကြမယ်ဆိုရင်ဒီဓမိလာတန်ဃာထက်တဲ့ပို့ပြီးတော့ကောင်းကျိုးတွေမရနိုင်ဘူးလားသက်တည်ပြမယ်ဦးဇင်းအထောက်ထားနဲ့ကြည့်ပြောမှာနော်သက်တည်ပြမယ်အဲ့ဒါကအပါရံပါဠိတော်ကလာပါတယ်အပါရံပါဠိတော်ကလာတဲ့မထေရရဲ့ပွဲတော်ကတော့တိတရဏဂမနိယမထေရမြန်မာလို့ဆိုရင်တရဏဂုံ3ပါးတည်တဲ့မထေရလို့အဓိပ္ပာယ်ရတယ်အဲ့ဒီမထေရမြတ်ယဟန္တာကြီးဟာဟိုးလွန်ခဲ့တဲ့60တကဘာကဖွင့်တော်မူခဲ့သောအနောမဓာတ်တိမြတ်စွာဘုရားသာသနာမှာသန္နဝတီနေပြီးတော့မှမြင့်မမြင့်မိဘနှစ်ပါးလှုပ်ကြွေးတဲ့သားလေးမတယောက်ဖြစ်ခဲ့ပါတယ်သူဒီတန်ဝေကညနေရပြီးတော့ယဟန်ပြုတ်ခြင်းတယ်သို့တော့မိဘကိုလှုပ်ကြွေးမဲ့တခြားသားသမီးမရှိဘူးမိဘမျက်စိမမြင်ကြတော့ယဟန်မိုးရရှောက်ငါယဟန်မိုးရရင်လူဘဝနဲ့အကောင်းဆုံးကုသိုလ်တွေငါရှာမယ်လို့စုံစမ်းကြည့်လိုက်တော့တရဏဂုံတီးလို့ရှိရင်ရမယ်ကောင်းကျိုးတွေတွေ့သွားတယ်အဲ့ဒီမှာတင်
မြတ်စွာဘုရားအနောမတတိမြတ်စွာလက်ရတော်ရအရှင်နိဒုဗမထေရကိုပင့်ပြီးတော့ယနေ့တောင်မူပန်းကျန်အောင်တရီမင်္ဂလာဓမ္မယုံအနိနာကနော်တရားတော်များကဲ့သို့ပေါ့အဲ့ဒါယဟန်တော်ကသူပင့်ပြီးတော့တရဏဂုံနဲ့၅ပါးသီလဆောက်တည်တယ်အဲ့ဒီတရဏဂုံကိုတဘဝလုံးမြဲခဲ့တယ်ဘယ်လိုမြဲခဲ့တော့ကြည့်ပြတဲ့တို့တခဏတာတရဏဂုံတော့ဘယ်လောက်ကောင်းကျိုးများရင်တဘဝတာတရဏဂုံမှာပိုရမှာပေါ့အဲ့တော့သူရတဲ့ကောင်းကျိုးတွေကြည်စမ်းဘယ်လောက်အားကြစရာကောင်းတယ်လဲဆိုရင်နံပါတ်1ကောင်းကျိုးကအာရိဝါကသုတေမနေသေလုံးတဲ့အခါမှာ90တကဘာအဘေတကပိတ်သည်ဟောဘယ်နှကဘာအဘေတကပိတ်တာတခြားကုသိုလ်လားတရဏဂုံတည်တဲ့ကုသိုလ်လားအေးတခြားဒါနသီလသမဏဥပဒနာတခုမှမပါသေးဘူးနော်တရဏဂုံတစ်ခုတည်းတင်ဗုဒ္ဓဘာသာဖြစ်ရတဲ့တန်ဖိုးဘယ်လောက်ကြီးမှတယ်လဲလို့ဒါတင်မဲ့လားမကသေးဘူးဗျတခါသူသည်တရားမင်းဖြစ်ကအကျင့်80တကဘာလုံးအုပ်ချုပ်ရတဲ့စัจ जा မင်းဖြစ်က85ကြိမ်ဒါတင်မဲ့လားမကသေးပါရိုးရိုးနိုင်ငံတကာနိုင်ငံအုပ်ချုပ်ရတဲ့ဗရိတရိဧကရိဘယံဖြစ်ကတော့အကျင့်ပေါင်းမရေနိုင်အောင်ဖြစ်ခဲ့ရပါသည်အဲ့လိုလူစီစိန်မင်းစီစိန်လူမင်းစီစိန်နတ်မင်းစီစိန်နေဘဝပေါင်းများစွာဝဤနေအောင်ခံစားပြီးတဲ့အခါမှာတော့ဗရကဘာမှပွင့်တော်မူတဲ့ဂေါရမမြတ်စွာဘုရားသာသနာမှာတာဝတိမြို့မဟာသာလဆိုတဲ့တတိမြို့မှာတတိသာသွားဖြစ်တယ်ခုနှစ်သားရွေးကြတော့သူနဲ့ရေလူကလေးတွေနဲ့ပြေးလွှာဆော်ကစားကြရင်ရဟန္တာကြီးတစ်ပါးတရင်သုံးတော်ဘုန်းကြီးကျောင်းတစ်ကျောင်းနဲ့ရောက်သွားကြတယ်ပြီးတော့ရဟန္တာကြီးကလည်းကလေးတွေအကျိုးကြောင့်လာကြဟေးဆိုပြီးတော့တရဏဂုံသုံးပါးဆောက်တည်ပေးတယ်သူတို့ဆောက်တည်ကြတယ်ကျန်တဲ့ကလေးတွေကတော့တရဏဂုံတည်တဲ့ကောင်းကျိုးပဲရပါတယ်အေးတဘောကတာနော်တရဏဂုံတည်ခဲ့တဲ့ကလေးတွေကတော့တရဏဂုံအဆုံးမှာတင်ခုနှစ်နှစ်သားအရွယ်နဲ့ကိလေသာအာသောဂုံကယဟန္တာကြီးဖြစ်တော်မူခဲ့ရပါတယ်အဲ့ဒီလိုတရဏဂုံရဲ့အဆုံးမှာယဟန္တာဖြစ်ခဲ့ရလို့သူ့ကိုတိတရဏဂမဏိယမထေလို့ခေါ်တယ်ဘယ်လိုခေါ်ပါလဲတရဏဂုံအဆုံးမှာယဟန္တာဖြစ်တဲ့မထေပြီးတော့တရားတော်များကြီးသီလယူတဲ့ဗုဒ္ဓတရဏံကိစ္ဆာမိဓမ္မတရဏံကိစ္ဆာမိသံဃာတရဏံကိစ္ဆာမိဆိုတဲ့တရဏဂုံတည်တဲ့ကုသိုလ်ဟာတမ္မာကရှံဃာကုသိုလ်လားယဟန္တာအဖြစ်ထိပို့တဲ့ကုသိုလ်လားတမ္မာကရှံဃာမထင်လိုက်ပါနဲ့ဒါဆိုရင်တရားတော်တို့ကိုအတွေးခေါ်တစ်ခုပေးကြပါလေကိုယ်တိုင်လည်းစဉ်းစားပြီးတော့ဖြေပါကိုယ်တိုင်လည်းစဉ်းစားပါသုံးတတ်ပါဒါဆိုရင်တရားတော်တို့ဒီဦးဇင်းတို့ဒီဘုရားဘာသာအများစုတို့ဒီဘုရားဘာသာအားလုံးတို့ဒီပေါ့တရဏဂုံတော့ဘဝတာတီးဖို့မြဲဖို့သိရေးကြည့်ပါတယ်တရဏဂုံအပြည့်လည်းမခံပါနဲ့အညှိုးလည်းမခံပါနဲ့ဒါဆိုရင်တရဏဂုံပြက်တာတရဏဂုံညှိုးတာပေါ့လေဒီတရဏဂုံပြက်တာပဲဦးစားပြီးပြောကြပါစို့အဲ့ဒီမူလဗန္ဒတာထေကရမှာတရဏဂုံပြက်ချင်း2မျိုးပွင့်ပြတယ်အဓိကအမျိုးသမီးများသေချာအောင်ဆက်ပြီးတော့နားစေခြင်းနဲ့တရဏဂုံကများတော့အမျိုးသမီးတွေကြောင့်ပြက်တာများတယ်ဘာတွေလဲဆိုတော့တရဏဂမနတဘေတော့တာဝေဇောစာအနဝေဇောစာတို့ပြီးတော့ဟုတ်တိတရဏဂမနတဘေတော့တရဏဂုံပြက်စီခြင်းဒီတာဝေဇောစာအပြည့်ရှိတော့ပြက်စီခြင်းလည်းကောအနဝေဇောစာအပြည့်မရှိတော့ပြက်စီခြင်းလည်းကောဣတိဤတို့တို့ပြီးတော့နဘအပြားရှိဒီဟောဒီပြီတရဏဂုံပြက်ခြင်းကအပြည့်ရှိတော့ပြက်ခြင်းနဲ့အပြည့်မရှိတော့ပြက်ခြင်းတို့2မျိုးရှိဒါဆိုရင်ဘာတွေလဲအပြည့်မရှိတော့ပြက်ခြင်းကကာလကရိယာဘေတော့အနဝိဇ္ဇဘေတော့ဒီဟုတ်သတိပုထုဇဉ်ဗုဒ္ဓဘာသာတယောက်သိရင်တရဏဂုံပြက်တယ်အဲ့ဒါအပြည့်မရှိဘူးအာဟုတို့မဖြစ်ဘူးလို့မှတ်ပါအဲ့ဒါဓမ္မတာလို့နော်မှတ်ပါဓမ္မတာပဲပုထုဇဉ်သိရင်တော့တရဏဂုံပြက်တာပဲဒါဓမ္မတာဒါဆိုရင်တရဏဂုံပြက်တာကဘာလို့လဲဆိုအရိယာသိရင်တော့ဘဝဆက်တဲ့ဘယ်ဘဝမှာတရဏဂုံမပြက်တော့ဘူးအဲ့ဒါဘဝဆက်ဆက်တရဏဂုံမပြက်စေခြင်းတဏ္ဍာကြောင့်တရဏဂုံပါသွားစေခြင်းတော့ဝိပဿနာတရားကိုအရိယာဖြစ်တဲ့အထိနာကြအားထုတ်ဖို့မလိုဘူးလားအဲ့ဒါကနောက်မှဆက်နာကြတာပေါ့လားဒီတော့အပြည့်မရှိတော့ပြက်ခြင်းကသေလို့ပြက်တာဒါဆိုရင်အပြည့်ရှိတော့ပြက်ခြင်းကဘယ်လိုဟာမျိုးလဲနားထောင်ဒါကကိုရေးကြည့်တယ်အညတတ္ထာရာတိတုအဟံအတ္တနံပရိစ္ဆာမိတိအေယုံအညတတ္ထာရုဒ္ဓေသဝတေနတာဝိဇ္ဇဘေတော်တိဟုတ်သတိအညတတ္ထာရာတိတုဖရာတရားသံဃာမတပါအခြားသောဘုတော်တွေမေတော်တွေ39မိနစ်တွေကိုကြီးတော်တွေမနဲ့လေးတွေအာညောင်းတာပြောရတာနော်အများကြီးတာကိုအဲ့ဒီနတ်တွေအားလုံးကိုတဲ့အဟံတပိတော်တပိတော်မှသည်ပရိစ္ဆာမိအသက်နဲ့ခန္ဓာကိုယ်ကိုအနှင့်လူတန်းကိုယ်ပဲပါ၏ဣတိဤတို့အညတတ္ထာရုဒ္ဓေသဝတေနဖရာတရားသံဃာမတပါအခြားသောဘုတော်တွေမေတော်တွေနတ်စိမျိုးစုံတွေမှာဆရာရှားခြင်းအစွမ်းဖြင့်တရံပစ္စည်းမျိုးကိုတော့တာဝိဇ္ဇဘေတော်တိဟုတ်သတိအပြည့်ရှိတော့ပစ္စည်းချင်းလို့မှတ်အမျိုးသမီးတွေသိချာနာပါခင်ဗျားတို့ကြောင့်အမျိုးသားတွေပါတရဏဂုံပြက်ကုန်တာအဲ့တော့ဖယားတရားတန်ခါမှာတပါအခြားသောဘိုးတော်တွေမေတော်တွေ39မင်းအပြင်အတွင်းအပြင်39မင်းတွေနောက်ကိုကြီးကျော်တွေမတ်နဲလေးတွေသူရတတိတွေအဆုံးပေါ့ဗျာအဲ့ဒါတွေကိုတဲ့သူတို့ရှိမှပြုံးပြုံးလေးထားပြီးတော့အရင်ရှင်ကောင်းတို့ကကျွန်တော်တို့အသက်နဲ့ခန္ဓာကိုအနှိမ့်ပြီးတော့လှူဒန်းပြီးတော့ကိုယ်ွယ်ပါတယ်လို့အဓိဋ္ဌာန်ပြီးတော့ကြောက်ရင်တရဏဂုံပြက်ရောဘာတရဏဂုံမှမရှိတော့ဘူးတရဏဂုံရဲ့အကျိုးတစည်းမှမခံစားရတော့ဘူးမနစ်နာဘူးလားပြည်တယ်နစ်နာတယ်နော်အမျိုးသမီးတွေတရားစဉ်းစားဒါကြောင့်အမျိုးသားတွေလည်းမပါဘူးအမျိုးသမီးတွေအဓိကကြစဉ်းစားပါတို့တော်ဦးစင်းကရှင်လဲလျှောက်တာပြားလဲဆွဲတာနီးလဲပေးပါမယ်အဲ့တော့အစင်ဆက်ကလောက်တာတချို့တော့လည်းမစွန့်ရဲကြအောင်မစွန့်ရဲလည်းမစွန့်နဲ့ထားလိုက်တို့တော့ကိုးကွယ်ခြင်းနဲ့ပတာခြင်းကိုခွဲပါဘာနဲ့ပါခွဲရမှာအတွေးခေါ်လေနော်ဒီနေ့တရားမှာနှုတ်ပြစရာအာကာတခုမှမပါဘူးတလုံးမှလွတ်မသွားနားထောင်အနစ်တည်ကြီးပြောနေတယ်ကိုးကွယ်ခြင်းကဘာလဲပတာခြင်းကဘာလဲကိုးကွယ်ခြင်းဆိုတာကဩဒါကိုကိုယ်ကငါတို့ဒီဘဝတဏ္ဍာတဲ့ချမ်းသာကိုရမှာအပေပြီးကင်းမှာဆိုတဲ့စိတ်နဲ့ကိုးကွယ်တာကဒါကိုးကွယ်ခြင်းလို့မှတ်ပါအဲ့လိုကိုးကွယ်ရမှာကတော့ဖရာတရားတန်ခါပဲကျန်တာဘာမှလာမရောနဲ့
အဲ့ဒီလိုကြံတဲ့အယုံမျိုးစုံပုဂ္ဂိုလ်မျိုးစုံခင်ဗျားတို့ပတရင်တော့ပတကောင်းပါတယ်ပတတယ်ဆိုတာတင်တာကျွေးတာကိုပြောတာပါနော်တင်ရင်တင်မှာကျွေးရင်ကျွေးပါအဲ့ဒါအပြစ်မရှိပါဘူးကုသိုလ်ရပါတယ်တိရစ္ဆာန်ကျွေးတော်ကုသိုလ်ရသေးတာကိုကျွေးလေတာမိတ်ဆွေဖြစ်ပါတယ်ပတကောင်းတို့တော့ဖယားတရားတန်ခါကတော့မကိုယ်ဝယ်ကောင်းမှုလို့မှတ်ထားပါဒါလေးမှတ်ပါနော်နောက်မိမိရဲ့ပြုတဲ့ကုသိုလ်အများပေးပါမြစ်တံပို့ပါတို့အင်မတန်မှနှစ်သက်ချစ်ခင်ဆောက်ရှောက်ပါလိမ့်မယ်အဲ့ဒီဒကာဓမ္မများကိုယ်ွယ်တဲ့39မိနစ်ကိုကြီးကျော်တွေမန်းလေးတွေအစရှိတဲ့ပုဂ္ဂိုလ်အားလုံးဟာဘုံအနေနဲ့ခွဲရင်တော့အပေပုံသားတွေဖြစ်ပါတယ်ထိတ်တာပုံသားတွေပါဘာပုံသားလဲထိတ်တာအပေပုံသားဟာလူတဲ့နေမလားမြင့်လားနေနေဒါကြောင့်တို့ဒီကိုယ်ွယ်စရာပုဂ္ဂိုလ်တွေမဟုတ်ပါဘူးတနာစရာပုဂ္ဂိုလ်တွေဘာပုဂ္ဂိုလ်တွေလဲဒါကြောင့်နေ့စဉ်အမျှပေးပါမြစ်တာပို့ပါဟုတ်လားဒီလိုကိုယ်ကပုံမှန်လင်းနဲ့ပြောပြခဲ့ခြင်းပါလေဒါဆိုရင်ဒကာဓမ္မများအတွေ့အခေါ်လေးပြောချင်တာကစကားတစ်ခုရှိတယ်အဝင်ပစိန်ထွက်ပါတယ်မိမိအလေးတစ်ချောင်းဝင်လာဖို့အတွက်အလေးတစ်ချောင်းရလာဖို့အတွက်မိမိထံကကောက်စိန်တစ်ချောင်းပြန်ထွက်သွားတယ်ဆိုရင်ရှုံးသလားမြတ်သလားဒါတော့ဒီသားပဲဒါသိရင်ဒါကိုလည်းသိရမယ်နော်ဒါသိရင်ဟိုကလည်းသိရလေဆိုကြဆိုဗျာအခုတချို့ကဒကာဓမ္မများကလေလောကီမှာမိမိယောက်ျားယာတုတက်ခြင်းနဲ့ဟုတ်တယ်မဟုတ်လားနောက်မိမိတို့ဈေးရောင်းကောင်းခြင်းနဲ့အစုံပေါ်လေးငွေတွေတိုးခြင်းနဲ့ဒီတော့နတ်ကတော်များကလာနကနာပေး၄သိန်းကိုလောက်ပေးတယ်မှာ9ရက်ဆိုရင်အဲ့ဒါယာတုတန်းတက်ရောငွေတွေဝင်ရောဆိုတော့ယာတုတက်ခြင်းငွေတွေဝင်နကနာဝက်လှုပ်ရောလှုပ်တော့ဟုတ်လားအဲ့ချိန်မှာဖျားတဲ့တန်းလုံးဝသတိမရတော့ပါဘူးနတ်မှာနတ်ကတော်တရဏံကိစ္စမိဘိုးတော်တရဏံကိစ္စမိဖြစ်သွားရောကာဗျာတရဏဂုံလို့ခေါ်တယ်ဟုတ်လားဘာတရဏဂုံနဲ့တရဏဂုံခုမှရှင်းလာပြီနော်ဖျားတရားတန်ကလည်းကိုးကွယ်တယ်အဲ့ဒီမဟုတ်တယောက်တွေလည်းကိုးကွယ်တယ်နှမျိုးလုံးကိုးကွယ်တယ်ဖျားဆိုရတယ်အဲ့ဒီပုဂ္ဂိုလ်ကကာဗျာတရဏဂုံကာဗျာဗုဒ္ဓဘာသာဝင်နဲ့မှတ်ထားဗုဒ္ဓဘာသာစัจ जा ပေါ့မိမစိဖမစိဟုတ်လားဒီလိုလည်းမှတ်ထားအဲ့တော့ပြောမယ်နော်တရားနာဦးရင်အတွေ့လေးပြောချင်တာအဲ့လိုလည်းခင်ဗျားနဂနာတွေပြေးပြီးပြနတ်တွေစောစောကပြိတ္တာဘုံနာတွေကိုးကွယ်ပြီးတဲ့အေးတိုက်တဲ့ဆန်ဆိုင်ယာတုတိုင်နဲ့တက်လိမ့်မယ်ငွေတွေဝင်လာရင်လည်းဝင်လာလိမ့်မယ်ဝင်လာတယ်ပဲထားလိုက်ယာတုတက်တယ်ပဲထားလိုက်ပါကိုကတရဏဂုံအညှိုးနွမ်းခံတရဏဂုံအပြက်ခံပြီးတော့အဲ့ဒီမဟုတ်တရုပ်ပုဂ္ဂိုလ်တွေကိုးကွယ်လိုက်တာနဲ့ဒကာဓမ္မတို့တက်လာတဲ့ယာတုရလာတဲ့ငွေဟာခင်ဗျားတို့နောက်ဘဝတင်ပြန်စားရရဲ့လားမစားရပါဘူးဗျာတဘဝသားလေးမလားအဲ့ဒါတစ်ချောင်းဝင်တာနဲ့တူတယ်ဘာဝင်တာလဲအဲ့လေးတစ်ချောင်းဝင်တာနော်ခင်ဗျားတို့ထံကနေပြီးတော့တရဏဂုံလည်းပြည့်ရောဟောစောစောကတိကရဏဗမဏိယမထေရီခံစားတဲ့ကောင်းကျိုးတဲ့တူတဲ့ပေါက်ဆိုင်တဲ့အကုန်ပြန်ထွက်ပြီ90တကဘာအပေကားပြတဲ့ကုသိုလ်ကုန်သွားပြီထွက်သွားပြီမရတော့ဘူးရှုံးသလားမြတ်သလားရှုံးသွားတာအကျင့်80တရားမဖြစ်ရမယ်ကောင်းကျိုးနဲ့တူတဲ့ပေါက်ဆိုင်ကြီးထွက်သွားပြီ85ကျင်းစัจ जा မဖြစ်ရမယ်ကောင်းကျိုးနဲ့တူတဲ့ပေါက်ဆိုင်ကြီးလည်းထွက်သွားပြီအကျင့်များစွာဘယင်ဖြစ်ရမယ်ကောင်းကျိုးနဲ့တူတဲ့ပေါက်ဆိုင်ကြီးလည်းထွက်သွားပြီလွယ်လွယ်ကူကူချမ်းသာ9နှစ်သားအရွယ်နဲ့9သမီးအရွယ်နဲ့ရဟန္တာဖြစ်မဲ့ကုသိုလ်ကြီးလည်းပေါက်ဆိုင်ကြီးလည်းထွက်သွားပြီမရှုံးဘူးလားပြည့်တဲ့တို့အေးဒီနေ့တရားမနာတဲ့အမျိုးသမီးကြီးနဲ့နောက်ပြန်ဟောကြဟုတ်လားအေးအဲ့လေးတစ်ချောင်းဝင်ပြီးတော့ပေါက်ဆိုင်ပြန်အထွက်မခံကြနဲ့ကိုရှုံးပါတယ်နော်ဒါကြောင့်ဘုရားတရားတန်ခါတာအဓိကထားကိုးကွယ်ကြအေးအဲ့လိုကိုးကွယ်ပြီးတော့ဒါကမှကောင်းကျိုးတွေအများကြီးရလာလိမ့်မယ်ဘာကောင်းကျိုးတွေရမှာစောစောက5မျိုးပြောခဲ့ပြီလေတရဏဂုံတည်တဲ့ပုဂ္ဂိုလ်တွေပိဿကမှာဘေးဆိုးတွေကင်းတယ်ပျောက်ခြင်းလန့်ခြင်းလည်းပျောက်သွားတယ်နောက်ဒုက္ခမျိုးစုံလည်းကင်းလွတ်တယ်အပေဘေးကလည်းလွတ်တယ်စိတ်ရဲ့ဉာဏ်မှန်မှုဓမ္မများကိုလည်းပဲပယ်ဖြောက်ပေးနိုင်တယ်လို့အကျိုး5ပါးဖွင့်မပြခဲ့ဘူးလားဖွင့်ပြခဲ့ပြီဒါကြောင့်အခုကြည့်ကောင်းကျိုးတွေဒီမှာရသွားတယ်ဒီကကောင်းကျိုးကမကုန်သေးဘူးဗျပြောဦးမှာအားကြဗျာယောဂီတို့တွေဘုဒ္ဓဂမာကြီးတွေပေါ့ဈေးဝယ်တဲ့အခါအစ်စ်မတောင်းဘူးလားအစ်စ်လိုချင်ကြတယ်အခုတဏ္ဍကုံတည်ရင်လေစောစောကကောင်းကျိုးတွေအပြင်အစ်စ်ကောင်းကျိုးရှင်မျိုးထပ်ရသေးတယ်နားထောင်နော်အစ်စ်ကောင်းကျိုးဘာကောင်းကျိုးအစ်စ်ရသေးတယ်ဗျာအဲ့ဒီအစ်စ်ကလိုက်ဆိုတမ်းမှဒါအပါဒံပါဠိတော်မှာဖွင့်တာပါပဲသူနဲ့လင်္ကာလေးဦးစင်းကိုယ်တိုင်ရေးထားတယ်ဆိုကြည့်တရဏဂုံတည်သူညာကိုလူအတူရမည်မှာအပူဇော်ခံခြင်းဉာဏ်ထပြင်းအလျင်အလိုပါနှစ်သက်ချေချင်းကျွေအဆင်းမယွင်းဒူလေးပါရောစောထင်ရှားစီစိန်အားမြားပြခံစားရာကဲအဓိပ္ပာယ်လေးနားထောင်ကြတရဏဂုံတည်တဲ့ပုဂ္ဂိုလ်ဟာဖြစ်ရဘဝမှာတဲ့ကောင်းကျိုးရှင်းမျိုးအစစ်ရပါလိမ့်မယ်အပူဇော်ခံခြင်းဖြစ်ရဘဝမှာအများကြီးအပူဇော်ခံရပါတယ်ဘယ်ပုံရောက်ဘယ်ဘောက်ရောက်ဉာဏ်ထက်ပြည့်ဉာဏ်ကောင်းပါလေဉာဏ်မကောင်းခြင်းဘူးလားအဲ့တော့တရဏဂုံနာမြဲကြတော့ဘဝတည်းဉာဏ်ကောင်းလိမ့်မယ်ဉာဏ်ကောင်းတဲ့ပုဂ္ဂိုလ်လည်းရှားတယ်ပြည့်တတ်တို့လူပုဂ္ဂိုလ်ရဲ့အတားတခုယဟန်ပုဂ္ဂိုလ်မြန်မာပြည်မှာယဟန်တန်ဃာပေါင်း4 သိန်းကျော်လောက်ရှိအဲ့ဒီ4 သိန်းကျော်ထဲမှာတိပိဋက3ပုံဆောင်တဲ့မထေရယဟန်ဟာအခုမှ12ပါးပဲရှိသေးတယ်ဘယ်နှပါးရှိသူဉာဏ်ကောင်းတဲ့ပုဂ္ဂိုလ်မရှားဘူးလားအဲ့ဒီတိပိဋကပုဂ္ဂိုလ်များကိုပြည့်တယ်များကြီးညိုတတ်အောင်နည်းနည်းပြောပြမယ်အခုလိုသိပိုင်ပိုးကြီးညိုပါတယ်ပိဋက3ပုံအောင်ဖို့အတွက်အဲ့ဒီဆရာတော်များဟာဟုတ်လို့2 လက်မလောက်ထူးတယ်ပေါ့ကျမ်းစာအုပ်ကြီးပေါင်း20အာကုန်ပြန်အလွတ်ပြန်ရတယ်ဘယ်ရလည်းမထိုးအောင်အစားဆုံးပြန်အဲ့လိုအစားဆုံးပြန်နေရင်လည်းမအောင်သေးဘူးအဲ့ဒါတိပိဋကဒရလို့ပဲခေါ်တယ်ကောဝိဒမဟုတ်သေးဘူးအောင်မတတ်မသေးဘူးဒါအာကုန်ပဲပြီးသေးတယ်ရေးပြေလာပြန်တယ်ရေးပြေပြန်အဲ့ဒါတော့2 လက်မလောက်ထူးတဲ့စာအုပ်ပေါင်း20ခုအကျေဖွင့်တော့အထက်ကရာတီကအနုမတုယောဒနာဂန္ဓိနေတိယမြန်မာပြန်ထိုက်တော့ကျမ်းပေါင်း1000 နီးပါးလောက်ရှိအုပ်ရည်ပေါင်းအဲ့ဒီအုပ်ရည်ပေါင်း1000 နီးပါးရဲ့အဓိပ္ပာယ်တွေကို
အဲ့ဒါနှစ်ပေါင်းများစွာအုံနောက်ထဲရိုက်သွင်းပြီးတော့မှတဘာသာဖြေအနေဆိုအမှတ်80ကျော်ရမှအောင်တယ်10တန်းဖြေလို့အမှတ်40နဲ့မအောင်ဘူးလားမရှုံနေတော့မရဘူးလောက်ညံလေးနဲ့ဘုံလို့ဆိုလို့ချင်း80ကျော်90မှာဘုံလို့ရပါတယ်အဲ့လိုရေးပြပါအောင်သွားမှတိပိဋကဒရတိပိဋကကောဝိဒါဆိုဘွဲတိစိတ်စုခုပါတယ်အဲ့ဒါမြန်မာတပြည်လုံးမှာဘယ်နှပါတယ်ဂိုင်းအဲ့ဒီပုဂ္ဂိုလ်များမှတ်ထားဘဝဆက်ဆက်ကကရဏဂုံတည်ခဲ့လို့ဘာဖြစ်ခဲ့လို့ဒါကြောင့်ဘဝဆက်တိုင်းဉာဏ်ကောင်းခြင်းဘာတည်ရမယ်ကရဏဂုံတည်ရမယ်ဒါကြောင့်အဘုဇောခံခြင်းဉာဏ်ထဲဖြင့်အလင်းအလိုပါတဲ့တတိယမြောက်ကောင်းကျိုးကအစစ်ရမယ်ကောင်းကျိုးကအဲ့ဒီကရဏဂုံတည်တဲ့ပုဂ္ဂိုလ်ဖြစ်ရဘဝမှာသူ့ရဲ့အလိုအားလုံးကလိုက်ရပါတယ်တဲ့နှစ်သက်ချစ်ခြင်းဖြစ်ရဘဝဘုံပုဂ္ဂိုလ်ကြီးကသူ့ကိုနှစ်သက်ကြတယ်ချစ်ခင်ကြတယ်၅မျိုးရှိပြီရွှေစင်းနဲ့ရွှေစင်းလိုလှပတဲ့6မျိုးကြော်စောထင်ရှားနံပါတ်9ကကြော်စောတယ်ထင်ရှားတယ်တဲ့နောက်စီးတဲ့အားများပြားခံစားရစီးတဲ့ဥစ္စာလည်းပေါ်များချမ်းသာတယ်တဲ့အဲ့ဒီကောင်းကျိုး10မျိုးဟာဖြစ်ရဘဝမှာတရဏဂုံတည်တဲ့ပုဂ္ဂိုလ်ရမယ်ဒါအစစ်ရမယ်ကောင်းကျိုး10မျိုးပါပဲဒါလေးတွေကိုပြည်သားများအားလုံးအပြည့်အဝရစေခြင်းမှာဒါကြောင့်တရဏဂုံကိုအပြည့်လည်းမခံကြပါနဲ့အညုံနှလည်းမခံကြပါနဲ့လို့လေးလေးနက်နက်တတိပေးပါတယ်နော်တတိပေးပါတယ်အဲ့တော့ဒီနေရာတော့ဦးဇင်းတို့ကပြည့်ပြည့်သားသားဟောနေရတော့ဒကာဓမ္မတို့ကိုဆရာ2မျိုးခွဲပြအောင်မယ်ဆရာ2မျိုးရှိတယ်မိမိတပည့်ဒကာဒကမတို့အားအမုန်းခံပြီးတော့ချစ်တဲ့ဆရာက1ယောက်အမုန်းမခံတဲ့ဆရာက1ယောက်လို့2ယောက်ရှိဦးဇင်းတို့ကိုယ်တွင်းနဲ့ရှင်ပြီးတော့ပြောမယ်ဦးဇင်းတို့ခြေပြုစာသင်သားဘဝတုန်းကဆရာ2မျိုးလုံးတွေ့ခဲ့ပါတယ်ပထမဆရာနဲ့ဒုတိယဆရာလို့ပဲမှတ်ကြပါစို့ပထမဆရာကတပည့်တွေပေါ့အမုန်းခံပြီးတော့မချစ်ပါဘူးသူစာသင်တယ်ဦးဇင်းတို့စာသွားတက်တယ်ငိုက်နေလဲဘာမှမပြောဘူးအဲ့ပြောနေလဲဘာမှမပြောသူစာသူချပြီးထသွားတာပဲစာမရလည်းမပြောဘူးရလည်းမပြောဘူးအဲ့ဒါကိုငယ်ကတော့ဦးဇင်းတို့ဟာအဲ့ဒီဆရာပထမဆရာကိုသိချစ်ကြတယ်ဟာဆရာငါတို့ငေါလည်းမငေါဘူးကြိုက်လည်းမကြိုက်ဘာမှပြောဘူးကွာဆိုတော့တော်ချစ်ဆရာကောင်းတယ်လို့ထင်မိတယ်ဒုတိယဆရာအဲ့လိုမဟုတ်ဘူးစာတဲ့တော့ငိုက်နေခေါင်းခောက်တာပဲဆရာကငိုက်ရအောင်နေမကောင်းဘူးဆိုပြီးတော့အကြောင်းပြစာမတက်ချင်မရဘူးသွားခေါ်အဲ့ဒါစောင်းကြီးခြုံပေးပြီးတော့စာချက်တဲ့နေရာမှာထိုင်ပြီးတော့နားထောင်ခိုင်းတယ်စာနောက်ကြမှာဆိုလို့အဲ့ဒီဆရာကတော့အရင်တုန်းကမုန်းမိနေရာတကာပါတယ်ဖြားတာတော့မှအကောင်းကောင်းမနေရဘူးဆိုပြီးတော့ဘုရားတို့အသက်ကြီးလာတော့ရင်းကျက်လာတော့ဟောဒုတိယအမုန်းခံတဲ့ဒုတိယဆရာကအမုန်းခံချစ်တာလို့ခေါ်တယ်ဘယ်လိုခေါ်ပါလဲတပည့်တွေအမုန်းကိုခံယူတော့ချစ်လိုက်တာတပည့်တွေငါမုန်းရင်မုန်းမသိသူတို့ပညာတတ်ဖို့လူယုံဖြစ်ဖို့အရေးကြီးတယ်ဆိုပြီးတော့အမုန်းခံပြီးတော့ချစ်ချတာပါပထမဆရာကအမုန်းမခံဘူးသူကသူ့ဘောက်တက်တယ်မတက်တယ်ငါမမုန်းပြီးရောသူထိုက်တာအခုလည်းတရားဓမ္မတို့ခုဓမ္မကြီးတွေပေါ့ကိုယ်ကံမှုတွေမှားပြီးတော့တရဏဂုံရဲ့ကောင်းကျိုးတွေအပြည့်အဝမရမှာဆိုလို့ဦးဇင်းတို့ကအခုကြည်စံပွင့်ပွင့်လင်းလင်းနဲ့မဆုံးပါဘူးလားအဲ့တော့တရားဓမ္မများအသိဉာဏ်မကြည့်ရင်မှဦးဇင်းကိုမုန်းရင်မုန်းကြပါလိမ့်မယ်ဟုတ်လားအေးအသိဉာဏ်ကြီးတဲ့အချိန်ဦးဇင်းကိုချစ်လာလိမ့်မယ်ပြီးတော့ဩဒီတက်မှာမင်းလေးကျောင်းဆရာတော်ဟာနော်ငါတို့ဘောကိုအမောခံပြီးတော့ချစ်တာပါလားလို့ဒါတရားဓမ္မတို့အသိဉာဏ်ကြီးလာတဲ့အချိန်မှာနားလည်လာလိမ့်မယ်အဲ့တော့ပြောနေတာဒီလိုတရားကဘုန်းကြီးကတော့ဟောမှာမဟုတ်ဘူးမုန်းမှာကြောက်လို့ဟုတ်လားဦးဇင်းတို့ကမကြောက်ဘူးတရားဓမ္မတို့အကျိုးရရင်ပြီးရောကိုယ်ဘလောက်မုန်းမုန်းဆုံးမပုတ်နေလဲနေဟုတ်လားတပိတ်ရှိတဲ့ဆုံးခံစားပါအဲ့တော့အမောခံချစ်တဲ့ဆရာလို့သိစေချင်ပါတယ်ဒီတော့ဒါဆိုရင်ဆက်ပြီးတော့အမုန်းခံကြပါစို့ဟုတ်လားအဲ့တော့ဆက်ပြီးတော့အမုန်းခံဟောမယ်တရားကတော့ဓမ္မတို့ကြီးတကယ်ဖြစ်ရတဲ့ခုပါပဲပြုတ်တင်ပြီးတော့မေတ္တာရက်ခံထားချင်တာကအခုပြောမဲ့ဇတ်လန်းဟာအင်မတန်မှအံ့ဩစရာတွေဆန်းကြယ်တာတွေပါလာလိမ့်မယ်ဒီလိုပါလာတဲ့ခါမှာမန္တလေးကျောင်းဆရာတော်ကငါတို့ဓမ္မတွေကိုပုံမြင်တန်တာကြီးတစ်ပုဒ်ကိုစိတ်ဝင်စားအောင်ပြောသွားတာပဲလို့မထင်မှတ်စေချင်ပါဘူးတကယ်ဖြစ်ရကိုပြောမှာပါဒီဖြစ်ရကိုမှတ်တမ်းတင်ခဲ့တဲ့ပုဂ္ဂိုလ်ဟာမြန်မာလူမျိုးဗုဒ္ဓဘာသာတရားမဟုတ်ပါဘူးအင်္ဂလိပ်လူမျိုးခရစ်ယာန်ဘာသာဝင်တယောက်ဖြစ်ပါတယ်သူ့ရဲ့နာမည်ကို G.E. Harvey လို့ခေါ်ပါတယ်အဲ့ဒီ G.E. Harvey အင်္ဂလိပ်ဆရာတယောက်ကမြန်မာတမန်အချင်းချင်းမှာအခုသင်ဟောမယ့်အကြောင်းအရာကိုအင်္ဂလိပ်လိုထည့်ရေးခဲ့ပါတယ်ဒါတခြားပုဂ္ဂိုလ်ကမြန်မာပြန်ပြီးတော့စာအုပ်တွေထွက်လာတယ်ဒါတို့သင်သိရလို့တတိယနှုတ်ပြီးတော့ပြန်ဟောပေးမှာဖြစ်တယ်အဲ့တော့ခုနှစ်တက္ကရာပြင် AD 1043ခုနှစ်ဝန်းကျင်တုန်းကရန်ကုန်တို့ပဲခူးတို့ဆိုတာမရှိသေးဘူးမိုးပြင်းနယ်တို့လည်းမရှိသေးဘူးအဲ့တော့မိုးပြင်းနယ်ရောရန်ကုန်ပဲခူးရောဒီဒေသအားလုံးကိုဟန္တာဝတီနေပြည်တော်လို့ခေါ်တယ်ဘယ်လိုခေါ်လဲဟန္တာဝတီနေပြည်တော်မွန်လူမျိုးတွေကြီးပဲနေကြပါတယ်ဗုဒ္ဓဘာသာတွေပဲအုပ်ချုပ်တဲ့ဘုရင်ကြီးကတိတ်သားလို့ခေါ်တယ်ဖြစ်ရင်တော့ကျန်တဲ့ဘုရင်နဲ့တကွတန်းသူပြည်သားအလုံးဗုဒ္ဓဘာသာဖြစ်တော်လဲပဲဘုရင်ဘေးမှာအဓိကခါသားတဲ့မူဟိမတ်ရာတေနာပတိတွေကတော့ဗြဟ္မဏဘာသာဝင်တွေဖြစ်နေတယ်ဘာသာတူရဲ့လားသူတို့ကဗြဟ္မာကိုးကွယ်တာဒီတော့သူတို့ဘာသာကိုဘုရင်ကြီးကိုနေ့စဉ်ဆွဲဆောင်တယ်အရှင်မင်းကြီးတို့ဗုဒ္ဓဘာသာကဆင်းလူတော်တွေကပြည့်တည်မရှိဘူးဗုဒ္ဓဘုရားဆိုတာပရိသေမဆန်သွားပြီသေသွားပြီသေပြီးသားပုဂ္ဂိုလ်ရဲ့ရုပ်ထုဆိုတာဒါအာသုဘရုပ်ထုကြီးပဲဒါကြီးကိုယ်ကိုယ်လို့အကျိုးမရှိပါဘူးကျွန်တော်မျိုးကိုယ်ကိုယ်ရဲ့ဗြဟ္မာဘာသာဗြဟ္မာကိုယ်ကိုယ်ဗြဟ္မာကအခုတက်ရှိထင်ရှားရှိတယ်ဒီတော့အဝိညာဏကအသက်မရှိတဲ့ဗုဒ္ဓရုပ်ပွားကြီးကိုယ်ကိုယ်မဲ့အစားအသက်ရှိတဲ့ဗြဟ္မာကိုယ်ကိုယ်သားမှာအကျိုးတွေပဲသူ့ဘယ်ညာရတဲ့နေတိုင်းစီယုံပါတယ်စီယုံတော့ရက်ကြလာတဲ့အခါမှာတိဋ္ဌာမင်းကြီးပါသွားတယ်ဗျာဘာဖြစ်သွားလဲပါသွားပြီဗုဒ္ဓဘာသာစွန့်လိုက်ပြီဗြဟ္မာဘာသာဝင်သွားတယ်သူလည်းဗြဟ္မာဘာသာဝင်ရောတတိလုံးဒုက္ခရောက်ပြီဥပဒေတွေထုတ်တယ်ယနေ့ကစဟန္တာဝတီတတိလုံးဘယ်သူမှဗုဒ္ဓဘာသာမကိုးကွယ်ရဗ
ဗုဒ္ဓဆင်းရဲတော်တွေကိုမိရှုပြရမယ်ရေမြော့ပြရမယ်တောတဲ့ဆွန့်ပြကြရမယ်လိုက်ရှာလို့ဗုဒ္ဓဆင်းရဲတော်တွေ့ရင်မသိမချင်းဆင်းနေပြီးတော့တတ်စီလို့အမိန့်တော်ချမှတ်လိုက်တယ်ဒီတော့ဒီနေရာမှာစောစောကဒီတရားရဲ့အမည်လေးကိုဒီမှာရှင်းရအောင်မိယောဖလာဗုဒ္ဓဘာသာဝင်နဲ့တကယ်ဗုဒ္ဓဘာသာဝင်ပါတယ်တော့အဲ့ဒီနှမျိုးဘယ်လိုထူးခြားတယ်လဲနားထောင်မိယောဖလာဗုဒ္ဓဘာသာဝင်ဆိုတာမိမိရဲ့ဘိုးတွေဘွားတွေအဖေတွေမေတွေဗုဒ္ဓဘာသာဝင်လို့မိမိလည်းဗုဒ္ဓဘာသာဝင်လိုက်တာဖယားတရားတန်ခါကြောင့်နာခံလုံးမသိဘူးသိလဲမသိချင်ဘူးအခုလို့ဖယားတရားတန်ခါကြောင့်ဟောတဲ့တရားဝဲလုံးဝမနာဘူးဒီနေ့တခါကြီးတွေပူဆိုးတယ်တခါတရားနာသိကျင်တာမနာကြဘူးတခါဖယားတရားတန်ခါပတ်တဲ့စောက်တွေလုံးဝမဖတ်ဘူးဘာတိုင်းစောက်တော့ကိုင်းကုန်မကြည့်ဘူးဘုန်းကြီးလည်းမစိကမမေးမြန်းဘူးတယောက်တော့ဘာမှမသိဘူးပေါ့အဲ့လိုဘာမှမသိဘဲနဲ့ဗုဒ္ဓဘာသာဖြစ်လာတဲ့ပုဂ္ဂိုလ်မျိုးကိုတော့မှတ်လိုက်တော့အဲ့ဒါမိယောဖလာဗုဒ္ဓဘာသာဘာဗုဒ္ဓဘာသာမိယောဖလာဗုဒ္ဓဘာသာတကယ်ဗုဒ္ဓဘာသာကဘာလဲတကယ်ဗုဒ္ဓဘာသာဆိုတာကဟိုငါကအဖိုးအဖွားအဖေမေဗုဒ္ဓဘာသာဖြစ်လို့ဗုဒ္ဓဘာသာဖြစ်တယ်ဆိုရင်ဒါတဘောမကြောက်လောကမှာဈေးထဲသွားပြီးတော့200-300ပေးရတယ်တောက်ရုပ်တလုံးဝယ်ရင်တောင်မှစစ်ဆေးပြီးတော့ဝယ်ရတယ်မစစ်ဆေးဘူးလားအကွဲမြန်ပါဒလားဟဲ့အပေါင်မြန်ပါဒလားဟဲ့ခောက်ကြည့်တယ်ကြည့်ရတယ်ရေးထက်ကြည့်တယ်ကြည့်ရတယ်အဲ့ဒါဟာ200-300တန်ဖိုးရှိတဲ့အိုးလေးလုံးဝယ်တာဒီတော့200-300တန်ဖိုးရှိတဲ့အိုးလေးလုံးဝယ်တာတောင်မှစစ်ဆေးမင်းမြန်ပြီးတော့တန်တရာတစ်လျှောက်အားကိုးကြတဲ့ဘာသာကိုတော့ငါစစ်ဆေးပြီးမှကိုယ်ွယ်မယ်တကယ်ဗုဒ္ဓဘာသာအဲ့စိတ်မျိုးရှိတယ်ဒါကြောင့်သူကရမ်းမကိုယ်ွယ်ပါဘူးဒါကြောင့်တရားပွဲတွေဆိုသူလိုက်နာကြည့်တယ်လေ့လာတယ်ဘာတိုင်းစောက်ဆိုတဲ့ရသလောက်ချင်းယူပြီးတော့ဖတ်ကြည့်တယ်လေ့လာမသိတာမသိလားရဟန္တာငါမြောက်မေးတယ်မြင်တယ်ဒီတော့တကယ်သိသွားတယ်အဲ့ဒီမှာဒီနှလုံးသားလက်လက်တကယ်ကြည်ယူသွားတယ်တဏှာသုံးပါးကိုအဲ့ဒါတကယ်ဗုဒ္ဓဘာသာဝင်ပါပါလိတကယ်ဗုဒ္ဓဘာသာဝင်ပါဟောမေယောဗလာဗုဒ္ဓဘာသာနဲ့တကယ်ဗုဒ္ဓဘာသာကွဲသွားပြီလားအဲ့ဒါလိုခွဲခြင်းမြန်မာပြည်မှာပြည်တယ်များကြီးဘယ်ဟာတွေများတော့ဒါတွေများတယ်နော်ဒါကြောင့်ဒီနေ့တရားဟာအရေးကြီးဆုံးတရားပါဗျာဒီတော့တာမန်ချိန်မှာတော့မေယောဗလာဗုဒ္ဓဘာသာတကယ်ဗုဒ္ဓဘာသာအတူတူပါပဲဘုရားသွားကြောင်းတဲ့သားရှင်ပြုရှိတာပါပဲအားလုံးဘယ်လိုချိန်မှာကွဲပြားသွားတယ်လဲဆိုရင်ဘာသာချမ်းတဲ့အိမ်အောင်ကြရင်ကွဲပြားသွားပြီမေယောဗလာဗုဒ္ဓဘာသာငကိုတဲ့ရဏသုံးပါးကြောင့်ဘာမှမသိတော့ဘာမှတန်ဖို့မထားဘူးဒီတော့ဘာသာချမ်းတော့ပါပြီးတော့ဗုဒ္ဓဘာသာဆွန့်သွားတယ်တကယ်ဗုဒ္ဓဘာသာကဘယ်တော့မှမဆွန့်ဘယ်လိုမှတ်လိုက်ပါတခါတခြားဘာသာကနေပြီးတော့ယောက်ျားဆိုမိန်းမပြပြီးတော့ဆွဲဆောင်တယ်မိန်းမဆိုရင်ယောက်ျားပြပြီးတော့ဆွဲဆောင်စီစဉ်ဥစ္စာအာဏာရာလူနဲ့ဆွဲဆောင်အဲ့လိုဆွဲဆောင်တဲ့အခါမှာမေယောဗလာဗုဒ္ဓဘာသာကကောက်ကောင်ပါသွားတယ်တကယ်ဗုဒ္ဓဘာသာကမပါဘူးအဲ့ဒါလိုထူကြတယ်အဲ့တော့ယနေ့တရားဟာတကယ်ဗုဒ္ဓဘာသာကျင့်စဉ်ကိုဟောတဲ့တရားလို့သိကြသမှာတကယ်ဗုဒ္ဓဘာသာဖြစ်အောင်ဟောနေတဲ့တရားဒီတော့ဒေသများကိုလည်းအဖြေပေးကြစမ်းပါဒေသပြည်ကြီးတွေသူ့ရဲ့မွေးမရဒေနာပတိတွေဆွဲဆောင်တဲ့အခါမှာဗုဒ္ဓဘာသာစွန့်ပြီးတော့ယမနဘာသာဝင်သွားတယ်ဆိုတော့ဒေသပြည်ကြီးဒီမိယောဗလာဗုဒ္ဓဘာသာလားတကယ်ဗုဒ္ဓဘာသာလားအမှန်ပဲဒါကြောင့်သူကစွန့်သွားတာသူဒီဗုဒ္ဓဘာသာကိုယ်ကိုယ်တာယနာတို့မှကြောင့်နာခံလို့မသိဘူးဒါကြောင့်စွန့်လိုက်တာအဲ့တော့ကြီးရပြည်မိတ်ထုတ်ဘယ်သူမှမကိုယ်ကိုယ်ရဆိုတာဒီလိုအားလုံးလည်းကြောက်လန့်ပြီးတော့တချို့လည်းဆင်းလို့မီးရှို့ပြရတယ်တချို့လည်းရေထဲမျောကြတချို့လည်းတောထဲသွားစွန့်ကြအဲ့ဒီအချိန်မှာတကယ်ဗုဒ္ဓဘာသာတရားထမ်းတော်နေပြီးတော့မှရှိနေပါတယ်သူ့ရဲ့အမိကတလထောတဲ့ဘယ်သူတဲ့သူကတကယ်ဗုဒ္ဓဘာသာကံကံရုပ်ကိုယုံကြည်ပြီးသားခရတရားတန်ခါရဲ့တခုအနုဘောကိုလက်ခံပြီးသားဒီတော့သူ့ရဲ့မိဘတွေကအိမ်မှာကိုယ်ကိုယ်တဲ့ဆင်းလို့လေသွားစွန့်မယ်လို့သူကယူထားလိုက်တယ်အဖေနဲ့မေပေးအဖေနဲ့မေမကိုယ်ကိုယ်နေသမီးကိုယ်ကိုယ်မယ်တလထောတဲ့မြန်မာလူတရားသခင်မအတိပဲရအမေပြတာသမီးမကိုယ်ကိုယ်နဲ့ဒေသဘင်းကြီးကဆင်းနေပြီးတော့တတ်မယ်လို့ပြောတယ်ဟာအမေနဲ့အဖေသမီးကဖယားတရားတန်ခါကိုယ်ကိုယ်လို့တတ်ရင်ဆဲကားပြန်သေးရဲ့ဖယားတရားတန်ခါကိုယ်ကိုယ်တာဟာကုသိုလ်တရားဖြစ်ပါတယ်အမေနဲ့အဖေကုသိုလ်တရားဟာကောင်းကျိုးပဲပေးပါတယ်ဘယ်တော့မှမကောင်းကျိုးမပေးပါဘူးအဲ့တော့အမေနဲ့အဖေလည်းအေးမိဘကြီးကိုယ်ကငါတို့နဲ့မဆိုင်ဘူးဆိုပြီးတော့မသိချင်အောင်ဆောင်းလိုက်ကြတယ်ပေါ့အဲ့သူခန်းထဲမှာတင်မယ်ဗုဒ္ဓရုပ်ကတော့ကိုယ်ကိုယ်ထားတယ်ဒီတော့ဟန်တာဝတီလုံးမှာဗုဒ္ဓဘာသာကိုယ်ကိုယ်တာဆိုတော့တရားတော်တယောက်ပဲရှိတော့ဘယ်သူမှဗုဒ္ဓဘာသာမရှိတော့ဒီနေ့သူ့ရဲ့မိတ်ဆွေမများနဲ့အတူတူမြစ်ထဲသွားရေးချိုးတော့ဟိုမြင့်ညာကနေပြီးတော့ဗုဒ္ဓဆင်းလို့တော့ရှစ်ဆူဒါတက်သားဆင်းလို့ရွှေချတဲ့ဆင်းလို့မျောလာတယ်ခုလိုပဲကြောက်လို့မျောလာတဲ့ဟာတွေပေါ့သူကလိုက်ဆဲတယ်တကယ်ကြီးမှလည်းဆယ်ကားဆယ်ပြီးကြပါတကယ်ကြီးမှလည်းတားတယ်တလားတော့မဆယ်နဲ့ဒေသဘင်းကြီးကဆင်းနေတတ်မှာတဲ့ဘုရားမကိုယ်ကိုယ်ရဘူးလို့ပြောတယ်တပ်ပစီနင်တို့မတတ်မခံအောင်ငါတတ်ခံမှာငါကဘုရားတရားတန်ခါလို့ကိုယ်ကိုယ်တတ်ရင်တပ်ပစီငါအသေးခံရတယ်ခုတရားနာတဲ့ယောဂီများအဲ့လိုစိတ်မျိုးရှိကြစေချင်တယ်နော်ရှိကြစေချင်တယ်မှတ်ထားတန်ရုပ်ပါဠိတော်မှာသောတာပန်ရဲ့အင်္ဂါ၄ချက်ထဲမှာဘုရားတရားတန်ခါသီလ၄ချက်ပါတယ်ဒီအရှင်အာနန္ဒာကမြတ်စွာဘုရားကိုလူတွေတင်းတော့တာမေးတယ်မြတ်စွာဘုရားဘယ်ရက်တော့ကဘယ်တက္ကမကြီးပြေသွားတယ်ဘုရား तू ကတရားဘယ်ဆင်းရှိပြီးတော့ဘယ်ဘုံရောက်တယ်လဲဘုရားဘုရား तू ကသောတာပန်ကုသိုလ်နတ်ပြည်မှာဘုရားတော့ဘယ်ရန်နမှုလဲဘုရား तू ကဘယ်ဆင်းနဲ့ဘယ်ဘုံသား तू တော့အနာဂတ်ကုသိုလ်ပြမလဲအခုဘုရားဖြေရကြားတော့ပြည်တယ်များလူတွေကဆက်တိုက်သိနေကြတာနေမှမနေပဲနဲ့ဒီတော့မြတ်စွာဘုရားဖြေဖို့အချိန်မရတော့ဘူးဒါနဲ့အာနန္ဒာကိုပြောတယ်အာနန္ဒာမင်းအဲ့လိုလာမေးတယ်ငါဖြေနေအချိန်မရှိတော့ဘူးဒီတော့မင်းကိုယ်တိုင်လူတယောက်သေပြီးရင်ဘာအချိန်တည်းလဲဘယ်ဘုံလဲသိအောင်ငါဓမ္မဒါသပါတယ်တော့ဒီဓမ္မဒါသတရားမှန်တစ်ခုမင်းငါပေးခဲ့မယ်မင်းအဲ့၄ရက်နဲ့တိုက်ကြည့်ကွာတဲ့
မှတ်တာဟိလေအနန္တတဲ့သောတာပန်အစဉ်တန်းရှိတဲ့သောတာပန်လို့ပြောတဲ့ပုဂ္ဂိုလ်ဟာအင်္ဂါ၄ချက်နဲ့ညီတယ်တဲ့ဘုရားတရားတန်ခါ၅ပါးသီလအဲ့ဒီ၄ချက်ကိုအသက်နဲ့လည်းယုံကြည်အဲ့ပုဂ္ဂိုလ်သောတာပန်လို့မှတ်ဘာလို့မှတ်အဲ့လိုဘုရားတရားတန်ခါနဲ့၅ပါးသီလကိုအသက်နဲ့လည်းယုံကြည်တဲ့ပုဂ္ဂိုလ်ဟာဆန္ဒရှိရင်ဒါဘုရားကိုယ်တိုင်အတိုင်းပါလိမ့်တော့မှာဟောတာပါပြောချင်တဲ့ဆန္ဒရှိရင်ပြောလိုက်စမ်းပါတဲ့ငါဟာသောတာပန်ငါသိရင်ဘယ်တော့မှအပေမကြဘူးလို့ရေးရဲဝင်ပြောလိုက်ပါဘယ်တော့မှအပေမကြပါဘူးတခြားဓာတ်တွေပရမတ်တွေရုပ်ဉာဏ်တွေမသိနေအောင်ဘုရားတရားတန်ခါသီလဒီလေးချက်ညီရင်ဘာလို့ခေါ်လဲသောတာပန်ဒါဘုရားပေးတဲ့အာမခံချက်အဲ့ဒါတော့အကျိုးကြီးပါတယ်ပြည့်တဲ့သူဘုရားတရားတန်ခါကိုယ်ကိုယ်ရတဲ့အကျိုးနော်အခုကြည့်တလားတော်လေးကအဲ့ဒီလိုသောတာပန်အင်္ဂါစုံနေသူကဒီတော့သူဒီမကြောက်ဘူးပေါ့ဗျာတခါတည်းအကုန်ဆဲနောက်ရေတွေတက်ပြီးတော့အိမ်နဲ့ပင်းကိုးကွယ်တယ်အဲ့ဒီမှာတင်သူဘင်းရဲ့အထောက်တော်များကတရင်ပြီးတော့ပြီးသွားတော့ခါသောတာတလားတော်လာဖမ်းရောလာဖမ်းလည်းမကြောက်ပါဘူးတရဏဂုံနဲ့သေမယ်တဲ့ဘာနဲ့သေမှာလဲလိုက်သွားတယ်ဗျာမျက်နှာလေးကိုရှင်လာတစ်ချက်မညှို့သေပါစီတဲ့ငါတရဏဂုံနဲ့သေမှာတဲ့မေတ္တာပို့သွားသေးတယ်ငါ့ကိုတတ်မဲ့ဆင်းကြီးရောငါ့ကိုတတ်ခိုင်းတဲ့ဘုရင်ကြီးရောစိတ်ချမ်းသာကိုချမ်းသာပါစေလို့မေတ္တာတစ်ချိန်ပို့လိုက်ဘောဓံတရဏံကိသာမိဓမ္မတရဏံကိသာမိသံဃာတရဏံကိသာတရဏံကိုဆောက်တည်လိုက်မေတ္တာတရဏဂုံနဲ့နှစ်ခုပွားနေပါတော့အဲ့ဒီနေရာမှာအခုခေတ်ပုဂ္ဂိုလ်များမကြားဘူးတော့ရှင်နဲ့တက်တဲ့နေနဲ့ပြောပြပါမယ်ဒါကစောင်းဖိုင်တော့မကြားဘူးခုခေတ်မှာတော့မရှိတော့ဘူးအရင်တော့ဗကံခေတ်မှာဦးစင်းဥဇနာမင်းလက်ထက်မှာရှင်နဲ့တက်မှုတစ်ခုဖတ်လိုက်ရပါတယ်ဥဇနာမင်းရဲ့သားတော်တိဟသူကသားကြီးနရတရားပရိကသားငယ်အဲ့ဒီရသူကသားကြီးကအေဂျင်မင်းသားဘဝတုန်းကရာသာတင်းညာဆိုတဲ့အမတ်ကြီးကဘင်းကိုခါစားနေတဲ့အချိန်မှာသူကဒီတိဟသူကလမ်းပြတ်သွားတဲ့အခါမှာရာသာတင်းညာအမတ်ကြီးရဲ့လက်ပေါ့ဗျာလက်မှာဝတ်တာအင်ကြီးသားရဲ့ဘေးနဲ့ကြာနေတော့မင်းသားလာတာမမြင်တော့ဖေမပေးမိအဲ့ဒါဖေမပေးရကောင်းလားဆိုပြီးတော့တိဟသူကသူ့ရဲ့ဖိုးလောက်ရှိတဲ့ရာသာတင်းညာအမတ်ကြီးရဲ့လက်ပေါ်ကိုအင်ကြီးလက်ပေါ်ကိုကွန်းတို့တွေထိုးချပလိုက်စော်ကားတာလို့ခေါ်ပါတယ်မာနပေါ့ဗျာဒီအဲ့ဒီမာနသူ့ကိုအသေးဆုံးနဲ့တရားတတ်လိုက်တယ်ရာသာတင်းညာကရန်ညိုးဖွဲ့တယ်ဒီသံဒီမင်းသားအေဂျင်မင်းသားဒီငါစော်ကားတယ်အေးဒင်းတစ်ချိန်တော့သိရမယ်နော်တိဟသူလည်းနန်းတက်ရောကျန်တဲ့တက်တွေသူကစီးယုံပြီးတော့သူ့ကိုကွန်းတို့တွေတဲ့အင်ကြီးထုတ်ပြတွေ့လားတဲ့တိဟသူကအေဂျင်မင်းသားလက်ထက်ကငါလို့သူ့ဖိုးလောက်ရှိတဲ့အမတ်ကြီးကိုတောင်မှသူဟာကွန်းတို့နဲ့ထွေးပြီးတော့စော်ကားတယ်မင်းတို့ဆိုကိုးစော်ကားမှာဒီတော့သူ့ကိုတိုက်ကြသူအားလုံးကသဘောတူပါတယ်အဲ့မှာတင်တိဟသူကိုတော်ထဲမှာဆင်းလူပေါ်နေတယ်ဆိုလိန်ခေါ်လိုက်တော့သူလာတော့အဲ့မှာနဲ့အသားလေးဖမ်းပြီးတော့ဆင်းနဲ့တက်ခန်းလိုက်ပါတယ်လေးကျင်တဲ့ဆင်းကဘယ်လိုတက်တယ်လဲဆိုရင်အဲ့ဒီတိဟသူကိုအခန်းထဲမှာလှက်ပတ်ပြည့်နေတဲ့တိဟသူတခါတည်းနှောင်းမောင်းနဲ့ပတ်ပြီးတော့ဖမ်းလိုက်တယ်ပြီးတဲ့အခါမှာမြေပြင်မှာပက်လက်လန်ပြီးတော့ချလိုက်ပါတယ်ချပြီးတဲ့အခါမှာမလုံနိုင်အောင်လက်ကလေးနဲ့အသားလေးဖိထားတယ်မတက်ဘူးသူကတန့်နင်းသေးလက်တက်လိုက်လို့ရှိရင်သေမဲ့ပုဂ္ဂိုလ်ဟာဆင်းရဲတဲ့ဝေဒနာကိုခဏလေးခံစားမှဆိုလို့ချက်ချင်းမတက်ရဘူးပြေအောင်မနှင်းရဘူးခဏလေးပဲဖိထားတယ်မလုံနိုင်ဘူးလေပေါ့ပြီးတော့ရက်ကန်နဲ့အော်ခဲ့နေတဲ့တိဟသူရဲ့လက်တွေချီလို့တစ်ချောင်းကြီးနှမ်းမောင်းနဲ့ပတ်ဖြုတ်လိုက်တာဘလောက်နားလိုက်မလဲလို့အရက်ဆက်ဆုံးတန်ပြီးပါပဲလက်တွေချီလေးလေးဘက်လုံးကုန်းမှာခေါင်းမှာဖြုတ်လိုက်တာပြီးမှကြည့်အောင်နှင်းလိုက်အဲ့ဒါဆင်းရဲတန်ပြီးခုတလားတော့အဲ့ဒီတိုင်တက်မှာပါရောက်ပြီတဲ့ဘယင်းနဲ့တကွာဟောတော့ဘာသာကြအမှတ်တရဝမ်းသာအားရဝမ်းကြည့်နေကြတယ်ပေါ့ဆင်းကြီးခေါ်လာတယ်ဒီချိန်မှာတလားတော်ရဲ့နောက်မှာအားကိုးစရာဆိုလို့ဒေသနာ၃ပါးပဲရှိပါတယ်တလားတော်ကတော့လေဗုဒ္ဓံတရဏံကိသာမိဓမ္မံတရဏံကိသာမိသံဃာတရဏံကိသာမိတရဏဂုံမဲ့ဆောက်တည်တယ်အနားလေရောက်ရောဗျာဆင်းကြီးခါတဲ့ကြည်ကနဲ့အော်လိုက်ပြီးတော့ထွက်ပြေးတာလားကုန်လားတော့ကိုင်းဆင်းနေရဲ့လားတခြားအစွမ်းလားတရဏဂုံရဲ့အစွမ်းလားတရဏဂုံရဲ့အစွမ်းဘယင်းကမသိဘူးမင်းတို့ဆင်းရတာလူမြင်ကြောက်လို့နေမှာဟဲ့ကောင်လေအဲ့ဒီကောင်မကိုဖြာနေဖုံးလိုက်စမ်းဖြာနေဖုံးပြီးတော့နောက်တစ်ကောင်ခေါ်ခဲ့နောက်တစ်ကောင်လာတယ်တရဏဂုံဆောက်တည်ပွားများနေတဲ့တလားတော်နဲ့လည်းရောက်ရောဆင်းရလှည့်ပြေးပြန်တယ်နင်းရဲ့လားပြေးပြန်ပြီတခြားအစွမ်းလားတရဏဂုံရဲ့အစွမ်းလားဇောင်းတွေကလူတက်ဖို့တင်ထားတဲ့ဆင်းနေအကုန်ကုန်တကောင်မနေရဘူးဘယင်ရောအမတ်တွေချွေးတွေပြန်ကုန်တယ်ဟာတက်လို့မရပါလားအမတ်တွေကဒီကောင်မှမသေးလို့မဖြစ်ဘူးဒီကောင်မှမသိရင်ဘုရားဘာသာတွေပြန်ပြီးတော့ဘုရားဘာသာဖြစ်ကုန်လိမ့်မယ်ဒီတော့ငါတို့ဘယင်ကိုလာတက်နီးပြောင်းတက်ခိုင်းကြစို့ဘယင်ထိုင်ရောက်အရှင်မင်းကြီးဒီတလားတော်ဟာစုံးမဖြစ်ပါလိမ့်မယ်ရှင်မင်းကြီးစုံးမများအရှင်မင်းကြီးဒီလိုတက်လို့မရပါဘူးမီးရှို့တက်ရပါတယ်ဟောသွားလို့ပြန်အောင်အေးရဆိုမီးရှို့တက်စီတခါတည်းရှင်ဘုံကြီးပြင်းမီးတွေတောက်လောင်အောင်ရှို့မီးတွေလည်းအားကောင်းကြရောတရဏဂုံပွားများနေတဲ့ဆောက်တည်နေတဲ့တလားတော်ကိုမိဘုံပေါ်တင်လိုက်ကြသည်မိဘုံပေါ်လည်းရောက်မိတွေအကုန်ငြိမ်တလားတော်ရဲ့အသားရည်အသားထားမွေးကြီးတမိန်လောင်မီးမလောင်တခြားအစွမ်းလားတရဏဂုံရဲ့အစွမ်းလားဘင်းရမတရားမင်းတို့ကောင်းနေတာမီးအားမကောင်းလို့နောက်လာထပ်ပြီးတော့ဒီတက်ညာအောင်အားကောင်းမီးတွေဖိုးစမ်းလူရအချင်းမီးတွေဖိုးကြမီးတွေအားကောင်းတလားတော်သွားပြီးတော့တင်းမီးတွေငြိမ်ပြန်တယ်သုံးချိန်တောင်ငြိမ်တော့သူတို့လက်လျှော့ရပြန်ဟာဒီကောင်မမီးနဲ့လည်းမသေးပါလားမသေးလို့ဒီမသေးအောင်တတ်လိမ့်မယ် gain သူမြေမြုပ်တတ်ကြစို့မြေချင်းကြီးသူအတွင်းနဲ့တလားတော်ချမြေတွေဖုတ်ကန်ကြီးကြတော့မှဘယင်ကတလားတော်ကိုအခွင့်အရေးတစ်ခုပေးတယ်ကျင်းတဲ့ခန်းနဲ့လာရက်ပြီးတော့သူလည်းအံ့ဩနေပြီလေဘယင်ကိုယ်တိုင်လေတလားတော်တဲ့ဟောဒီဟန်တော်တပြီလုံးမှာဗုဒ္ဓဘာသာကိုယ်ကနင်းပြောက်ပဲရှိတော့တယ်အကုန်လုံးဗြဟ္မဏဘာသာဝင်တွေဖြစ်ကုန်ပြီနင်းတော်ကောင်းပါတာပဲအဲ့တော့နင်းတော်အားကိုးတဲ့ဗုဒ္ဓဆင်းတော်တွေဘယ်လောက်စွမ်းတယ်ငါသိချင်တယ်ဒီလိုလို့ဟေးမှာကိုဗုဒ္ဓဆင်းတော်ရှိစုရှိတယ်လို့ငါကြားတယ်အဲ့ဒီဆင်းတော်တွေကိုသင်ကောင်းဝင်ရနေပြီးတော့ငါနန်းတော်တွေကြွလာအောင်သင်ပင့်ပေးနိုင်မလားအဲ့လိုပင့်ပေးနိုင်ရင်သင်ကိုတေပေးကလည်းလွတ်မယ်ငါနဲ့တကွတိုင်းပြည်သားအားလုံးဗုဒ္ဓဘာသာပြန်ကိုးကွယ်မယ်ဆိုတော့တလားတော်ကရဲဝင်မော့ကြည့်ပြီးတော့အရှင်မင်းကြီးမင်းမာသစ္စာလူမာဂတိအရှင်မင်းကြီးရဲ့သစ္စာသာတီးပါစေကျွန်တော်တို့ကရအောင်ပင့်ပါမယ်ကျွန်တော်မျိုးမရဲ့လက်ကကျိုးတွေကိုသာဖြည့်ပေးပါတဲ့မှာကျိုးတွေဖြည့်ပေးတော့မှတလားတော်ကရုပ်ပြီးတော့သစ္စာပြုပါတယ်
ဗုဒ္ဓဂုဏောအနန္တောဓမ္မဂုဏောအနန္တောသံဃာဂုဏောအနန္တောဘုရားတရားသံဃာ၏ဂုဏ်တော်ကျေးဇူးတော်သည်မရေနိုင်မတွန်းအောင်မြတ်လာပါသည်ဘုရားတပည့်တော်မာတိဘုရားတရားသံဃာကိုအသက်နဲ့လဲပြီးတော့ဘုရားပါသည်ဘုရားဤတကားဒီမှန်ကန်ပါ၏ဤမှန်ကန်သောသစ္စာ၏အနုဘောကြောင့်၎င်းဘုရားတရားသံဃာ၏တဏှာသုံးပါး၏တကုတေသောအနုဘောကြောင့်၎င်းအာယုမနေကြတဲ့စိတ်ဓာတ်ပြင်းတဲ့ကွာတန်တိပိသအလိုအာယုမရတဲ့ခြင်းက၎င်းဒီလိုမှအခန်းထဲမှာကိုယ်ကိုယ်ထားတဲ့ဗုဒ္ဓဆင်းတော်ရှိသူတို့သည်ကောင်းငင်ခီကဇန်ရင်စီပြီးတော့စိတ်ဓာတ်ဘရင်နန်းတော်ထဲမှာကြွလာပါစေသာမြတ်စွာဘုရားသစ္စာရဲ့အစွမ်းရောယတနာသုံးပါးအစွမ်းတစ်ခုပေါင်းပြီးတော့တလတော်ရဲ့အခန်းထဲကဆင်းတော်ရှိသူတို့ကပြည်တယ်များတကယ်ကိုကြွလာပါတယ်ဒါပြည်တယ်များဒန္တာယီမဟုတ်ဘူးနော်ဒန္တာယီမဟုတ်ဘူးအင်္ဂလိပ်လူမျိုးကြီးဟာပြီးကိုယ်တိုင်အင်္ဂလိပ်စာနဲ့မှတ်တမ်းတင်ခဲ့တဲ့တကယ်ဖြစ်ရတဲ့ခုအဲ့ဒါခါလေကောင်းကင်တွေကြွလာတော့နေရာလဲထိုးကြည့်အောင်လည်းဝင်းပြောင်းပြီးတော့ကြီးယူတာကောင်းတယ်ပေါ့လေအဲ့ဒီပြီးတော့အားလုံးအော်တော့နေလာဖူးကြတယ်ပေါ့လာကြဟေးတလတော်ပင်တာသစ္စာနဲ့ပင်တာဗုဒ္ဓဆင်းတော်ကြီးကြွလာပြီတဲ့ဆိုတော့အားလုံးဝိုင်းဖူးကြဒီထဲမှာတိတ်တာဘင်းကြီးလည်းပဲမနေနိုင်တော့ပါဘူးလက်ဥချီပြီးတော့ဖူးပါပြီဖူးရင်နဲ့မြေရေးတဲ့တဘောပေါက်ကြလာတယ်ရှင်မင်းဘင်းကြီးငါမှားကြီးမှားလေသွားကြည်စမ်းပါဦးအဲ့ဒါမရှိတဲ့အဝိညာဏကဗုဒ္ဓဆင်းတော်လေးတောင်းမှဒီလောက်တကူကြီးမှရင်တတ်တော်ထင်ရှားဘုရားမြတ်ဆိုရင်ဘလောင်နဲ့တကူကြီးမှလည်းမလဲတော်ပါစေငါဒီမင်းကလေးကြီးစုကြောင့်အမှန်တရားပဲပြီလို့အဲ့ဒီမှလည်းတခါတဲ့ဆင်းတော်တွေကလည်းတပ်ပဲသွားပေါ့လေဘုရားကနေအကုန်ပြည့်စင်ကိုယ်ွယ်ပြီးတော့တလားတော့လည်းပဲဒီကြီးကိုယ်တိုင်မြေတင်းကထုတ်ပေါ်တော့ပေါ့လေခါရပေါ်တင်ပြီးတော့ရေမိုးချိုးတရားပေါ့လေအလှပါလေးပြင်ပြီးတော့အပြစ်ကခွင့်လို့တောင်းမှန်ချပါတယ်ပြီးတော့ဣတံခောတရဏံခေမံဣတံတရဏမௌတမံဣတံတရဏမာကမ္မသဗ္ဗဒုက္ခဗမုစရိဣတံဘယတရားသံဃာဥသုံးပါအစုံမြတ်တရဏဂုံတိခောစနေကံမသွေမှန်တဖြင့်ခေမံဒုက္ခခတ်တဲ့ဂုံညင်သိနိုင်သောတရဏံကိုယ်ွယ်ပေါ်လေလျောင်းဘဝမြတ်တရဏတိဟောဒီမௌချဂုံတိဖြစ်ရလေတော့ဣတံဘယတရားသံဃာဥသုံးပါအစုံမြတ်တရဏဂုံတိဩဒ္ဓမံမြတ်လာတဲ့ကျုံမြတ်ဆုံးဖြစ်ပေသောတရဏံကိုယ်ွယ်ပေါ်လေလျောင်းဘဝမြတ်တရဏတိဟောဒီမௌချဂုံတိဖြစ်ရလေတော့ဣတံတရဏံယရဏသုံးပါအာထာပြစိကကိုယ်ွယ်ခြင်းကိုအာဂမအကြောင်းတို့အစွဲပြု၍တဗ္ဗဒုက္ခအဘေဘိနိဥပိတဗျာနာဘိတတွေသေဘိတမျိုးဆိုးဆိုးဝါဝါညာပြဒုက္ခဟူသည်များမှာသမုတ်စရိသမုတ်စံတိကင်းစဉ်လွတ်မြောက်ဘေဘိပြောက်၍နိဗ္ဗာန်သို့ဆက်ရောက်နိုင်ကြလေကုန်တည်း